ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ဒီ audio book channel လေးကနေပြီးတော့ကြိုဆိုလိုက်ပါရစေ။ကျမတို့ဒီ audio book ရဲ့ပင်တိုင်းတင်ဆက်သူဖူးဖူးဖြစ်ပါရစေ။ဒီကနေ့မှာတင်ဆက်ပေးစတဲ့ဇာတ်လမ်းလေးကတော့စာရေးသူ UD မာလာသိရတာထားတဲ့ဖျားပေးတော်လင်းဆိုတဲ့ဇာတ်လမ်းလေးနဲ့ဝိထုတို့သုံးဖို့ကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ကြည့်ကြဆိုရင်တော့ဇာတ်လမ်းလေးကိုခုပဲစတင်ကြအောင်ပါရှင်။ခင်တုတ်အမကြီးအမြင့်မင်္ဂလာသုံးဦးသည်ကျမရဲ့ကျောင်းနေဘက်အချစ်ဆုံးတငယ်စင်များဖြစ်ကြပါသည်။စေဝင်းသိမ်းမောင်လှဆောင်မောင်မောင်လက်အနီတငယ်လေးဦးမှလည်းခင်တို့အမကြီးအမြင့်တို့ကဲ့သို့ပင်ကျမခင်မင်ခဲ့ရတဲ့ရောင်ရည်တငယ်စင်များဖြစ်ကြပါသည်။ကျမတို့ကျောင်းနေဘက်ရှစ်ဦးသည်နှစ်ချေတွဲလေထမင်ဟက်တက်ကွဲပစိုးမမြဲကြတဲ့အရွယ်မပင်စားပြီးဗမာကျောင်းဘွာလုံးတန်းမှစပြီးရနေကြစဉ်ကလေးကခွဲမရခွာမရစိတ်ခင်လာကြသူများဖြစ်ပေသည်။မမကျောင်းမလေးတန်းအောင်၍မိဘများကကျောင်းနှုတ်ကအင်္ဂလိပ်ကျောင်းပြောင်းရွှေ့ထားကြတဲ့အခါတွင်လည်းအင်္ဂလိပ်ကျောင်း special class တွေတပြုံနဲ့အကျွဲလိုက်ဖြစ်ပြန်ပါလေ။ဒီနောက်တတန်းမှနှစ်တန်းအောင်မန်းစကူနိုင်ခဲ့ကြသည်မှလည်းပျော်စရာကြီး။ပေါင်တီကျောင်းမှ high school final ကိုရောက်လေကောလိပ်တို့ပြိုင်တူဝင်ကြရင်လည်းတန်နေထန်ချထားပြီးဖြစ်ပါလေ။သို့ကြောင့်လည်းတနှစ်တတန်းမချစတန်းလို့ရေမန်းကစာကိုကောင်းမဖို့တန်းတက်ညီလက်ညီကြိုးပမ်းခဲ့ကြရာအတန်းပြဆရာများကပင်ချီးမွမ်းခြင်းခံရရယ်တတန်းနှစ်တန်းသုံးတန်းလေးတန်းငါးတန်းထိတော့ကျောင်းစာမှလွဲပြီးတော့ဘာပြောကားမှမဝင်ကြပဲနဲ့ဇွဲနေပဲကြီးကြီးနဲ့ပျော့ပျော့ကြီးအောင်ပွဲခံနိုင်ခဲ့ကြတော့လေငါးတန်းအောင်ရွေး၆တန်းလို့တက်ရတဲ့အခါစေဝင်းသိမ်းမောင်လှဆာမောင်မောင်လက်ဒီငနေလေးဦးဒီရခင်နှစ်များနဲ့မတူကျမတို့ကိုဆက်ဆံကြည့်ရှုဟန်တွေကကလီကမာနဲ့တမူထူးခြားနေကြသလိုစာတိမ်မဟုတ်အပြုံမမြည်ကျမတို့မတီလေးဦးမှလည်းသူတို့တွေနဲ့ပြောဆိုဆက်ဆံကြရတဲ့အခါရင်ထဲကထမင်းစာတယ်လို့လို့ဘာကတူလို့လို့ဘာကလာတာနဲ့ဘာယောဂကံမတ်မသိလေးရောင်စလုံးညှိထားတကယ်တို့ပင်ရဲရဲတင်တင်ပွတ်မှန်လင်းလင်းမရှိကြတော့ပဲနဲ့တံပြိုးပဲဖြစ်နေကြပါတော့တယ်။ဒီအထဲကျမဝါသနာတန်ရည်စရာရှိ၍အားပါတရလက်ခုပ်လက်ဝါးတီးပြီးတော့အိမ်မှာရည်မိလင်မင်းဟဲ့အယူမမင်းကလေးဒီလောက်ပဲခုနအိမ်သားရှိအိမ်သားရည်ရသလားဟဲ့နင့်ကိုနင့်မှန်ထဲမှာသွားကြည့်စမ်းကလေးလေးများမှတ်နေသလားဒီလိုဟူတဲ့မမေရဲ့စကားကလည်းရင်ထဲကိုဖိုတိုတိုဖြစ်ရပြန်တယ်။တခါတခါကြောင်းသားကန်ဒီမှန်ရှိမှဖီးဝေးလေးပဲမပြီးနိုင်အောင်အလုံးရှုံနေတဲ့အခါတွင်မူကျမရဲ့အမမသည်အနားကိုရောက်လာကကျမကိုခေါင်းမရင်ရင်မချေပြတကုံလုံးကိုမျက်စိကစားကြည့်ပြီးတော့ရှင်မင်းအင်ကြီးဝတ္တာတည်တည်တတ်တတ်ဝင်းဆက်မှာနင့်ဟာလေထိုးထိုးထောင်ထောင်နဲ့လူမြင်လို့မကောင်းဘူး။လူဆိုပြန်ကပေါင်နှင်းချောကိုဆွဲလေတက်ပြန်ပါတယ်။ကျမသည်လူစစ်စစ်မှဘဝတစ်ကိုပြောင်းလဲရသူပမာကလေးလိုနေပြန်လဲမရအပြိုလိုပြင်းပြန်တော့လေပြင်လွန်းလာရလို့ပြောကြဆိုကြလျာကြာတော့ယူးချင်းတယ်လို့လို့ပေါ်ချင်းတယ်လို့လို့စိတ်ထဲမှာနေများထမ်းများဖြစ်နေရပြန်မာတော့တယ်ကျမကျင်လာမကသေးပါကျောင်းရောက်လင်းခင်တုံးအမကြီးအမင်းတို့မှလည်းသူတို့မိခင်ဒေါ်လေးဒေါ်ကြီးဦးလေးမောင်မများရဲ့ကုတ်ကဲဆုံးမှချုပ်ချယ်ပုံများကိုတလုံးမကြံပြန်ပြောရင်းနဲ့ကျမတို့လေးဦးမှကျောင်းဆောက်ကိုစိတ်ဝင်စားအားတော့ပဲနဲ့ဟိုစိတ်ဒီစိတ်တွေကျမတို့ကိုတွင်ကိုရိုးရိုးရိတ်ရိတ်ဝင်ရောက်နှိမ့်ဆက်လာကြပါတော့တယ်။ကျမတို့လေးယောက်ထဲမှာအမြင်ကတော့ဆက်ဆက်ကျဲဖြစ်ပြီးအမကြီးမှစိုးစိစိခင်တုတ်ကမူအမြင်လောက်ပြက်ပြက်ကွဲဆက်ဆက်ကျဲမဟုတ်တော့လေမဟုတ်မခံကက်ကက်လန်မလေးဖြစ်တယ်။ကျမကတော့အသွေးသမားတသက်အေးဆက်ဆက်နေတတ်ပြီးရမိရေခဲလိုတောင်သူတို့ကခုံငင်တကြပါတယ်။ဒီလိုနဲ့ပင်ကျမတို့လေးယောက်ကအုံနောက်၆မှတ်တဲ့စိတ်ဆက်တွေနောက်နေချိန်မှာကလီကမာစွတ်သမားစေဝင်းကမဟုတ်မခံခင်တုတ်ကိုအိမ်သာတက်ခိုက်မှလိုက်ပြီးတော့လက်ဆွဲ၍လူပြောစကားပြောသလိုလာဆောင်ဟူတဲ့မျိုးစီစီအုပ်ပုံးမောင်ကလည်းစိုင်းမစင်ပုံမစင်အမြင့်အားစာအုပ်ထဲရေးစားစားညှက်ပေးပြန်မှကြည့်တော့တယ်။သိမ်းမောင်နဲ့မမောင်လက်တို့ကမူအချောင်ညက်နေပြီးတော့ခက်တီတီကြံနေရသည့်နှစ်ယောက်ကလည်းအမကြီးနဲ့ကျမကိုတနည်းနည်းတွေတချီတပွဲတော့လက်တဲ့ဆန်းကြအောင်မဲ့ငနေတွေပဲလို့တတိချာဆဲယူကကျမတို့ညမှလည်းသူတို့နဲ့မျက်နှာဆောင်ရမည်ကိုပဲမဝင့်မရဲခက်တွန်းတို့ယွနေမိကြပါတော့တယ်။ဟိုရင်ကလို့သူတို့ကိုကျမတို့ကလည်းရင်းနေနေရောရောဝင်ဝင်မဆက်ဆန်ကြတော့ပဲကျမတို့လေးယောက်မှမခွဲပဲတွေ့တွေ့ကာပါယူထားတဲ့အခါတွင်အကြံသမားစင်ဝင်ကောင်းဆောင်နဲ့လူပြိုပေါ်ဝင်စားခက်ကြကြငနေသုံးကောင်မှအကြံမအောင်ရောင်တောင်တောင်နဲ့ရှောက်ပြန်တန်ပြီးခြေအေးဝမ်းရအဖွဲဝင်များဖြစ်နေကြတော့တယ်။ဟေးမိရေကဲငါရောလှဆောင်ကိုတနာလာပြီအေးဘာဖြစ်ဖြစ်ငါပြန်ကြက်လိုက်တော့မေးဆက်ဆက်ကျဲအမြင်ကြီးအခြေအေးကိစ္စတွင်တော့ပြက်ပြက်မကွဲနိုင်တော့ပဲနဲ့ဒီတပွဲမှာနှစ်ပြေခံရတော့တယ်။ညီးဟာမိမစီဖြက်လိုက်တာအေးရီးစားစားမှဆယ်ဆောင်ပြည့်အောင်မရသေးဘူး။တလောက်ပဲအိမ်နေပြရသလားကျမကမြင့်ကိုမျက်ဆောင်ထိုးရင်းနဲ့အမြင်ကက်ကက်ပြောလိုက်မိတယ်ကျမဘေးမှာဘယ်တော့စားပေးခံရမလဲလို့အသက်တိတ်တိတ်နဲ့ဆောင်းစားနေရတဲ့အမကြီးကကောလိပ်သွားမယ်ဆိုရင်မိမခုနှစ်တန်းမအောင်သေးဘူးဂတိကဖြတ်ချင်လာပြီဟင်မ
ညလုံးလေးပြူသားတဲ့အချာမေးလေးတွေခင်တုံကမူဘာရီတွင်းနေရမသိငြိမ်နေပါလေ။တို့ကြောင့်ကျမကငိုင်းနေတဲ့ခင်တုံရဲ့ကြောပြန့်ကြီးကိုပြောတင်ရင်နဲ့ဒီကောင်မရောဘာငိုင်းနေတော့ဒီလိုမေးလိုက်ရခင်တုံမှာခေါင်းမင်းစက္ကနဲရမ်းသွားပြီးတော့လန်သွားရမှတိနာမှငါလန့်သွားတာပဲ။ညရင်တလဲလဲနဲ့ပြောရင်နဲ့ကျမပေါင်းတင်ကြောကိုဆွဲလင်ပါတော့တယ်။ပါလေညီလေးစိန်ဝင်းနဲ့စင်ကလင်တင်ခွန်ချင်းနေပြီလား။ဟင်နော်ကောလေသွားမယ်ဆိုရဲကောင်းမပြီဂတိများဖြစ်ရင်တော့တသက်အပြက်ပဲဟိဘယ်ရှင်းညာရှင်ရေးစားစားဆို၍တခါတလေများမမြင်ဘူးသေးတဲ့ကျမကပြောတာပြောလိုက်ရတော့လေစိတ်ထဲတွင်မူရေးစားစားတစောင်းလောက်တော့အပြုတ်ပေါ်ဝင်စားဖက်ကြည့်ချင်လာဒီမှာအမှန်ပဲရေးစားလေးတယောက်လောက်မှတ်လောက်သားလောက်ထားကြည့်စင်ဒီမှာလေတကယ်ပင်ဒီလိုနဲ့ကျမတို့ငယ်ချစ်ဦးဒုတိယကဘာစစ်ဘလူကရရဆက်ဆက်တေခွဲမခွဲရှင်ခွဲခွဲလက်လေတော့ရကျမတို့မှာတောင်ပြေးမြောက်ပြေးတယောက်တည်းတယောက်မထောက်နိုင်တော့ဘဲနဲ့ကွဲခဲ့ကြပါတယ်စစ်ပြီးရမျိုးရင်းကိုပြန်ဝင်ကြတဲ့အခါတွင်မူမိအမင်းကသူ့ဖြက်ဖြက်လူကြိုက်နေတဲ့လှဆောင်နေပြီးတော်ပြင်းနဲ့လက်ထက်ယူလိုက်ကြသည်ကို၎င်းမိအမကြီးကလည်းသူ့မျောလင်းနေတဲ့တိမ်မောင်မမောင်လက်ချုပ်နဲ့နှစ်ဘူးစာမစုံမဲနဲ့ရန်ကုန်မှပြေးလာတဲ့သူတို့မောင်ဝံခွဲတူဦးနဲ့အချောင်းပါပြီးပေါင်တင်ခဲ့တဲ့ပြည့်ဘိုက်ကလေးတစ်လုံးနဲ့ကျမကိုလာတွေ့သွားတယ်။သူတို့နှစ်ယောက်ကကောက်ကငင်းကလင်းယူလိုက်ကြတော့လေခင်တုံနဲ့ကျမတို့မှအိမ်နေမပြတ်အပြိုကုန်ကိုထိမ့်သိမ့်လက်ပင်ရှိပါတယ်။စစ်ဘီခေတ္တမူပညာရေးများကလိဟင်ကုန်မိဘများရဲ့စီးပွားရေးကလည်းတမျိုးတစ်ပုံပြက်စီပြောင်းလဲကုန်ကြသဖြင့်ကျောင်းဆက်မနေတော့ဘဲနဲ့ကောလိမ့်မယ်ဘဝနဲ့အဝေးကြီးဝေးကြရပါတော့တယ်။မမပေါင်းချက်တွေပဲမနေလို့တော့ဘဲနဲ့ရန်ကုန်တွေအခြေဆိုင်ခဲ့ရတော့တယ်။ကောလိမ့်မယ်ဖြစ်လို့တဲ့ဆန္ဒကတော့တားမရ။ထို့ကြောင့်ပင်အလိုပညာသင်ကျောင်းတက်ပြီးတော့နှစ်နှစ်ကြိုးစားလျက်ရာမက်ထရစ်ကိုပင်အောင်မြင်စွာဖြေဆုံးနိုင်ခဲ့ရတော့တယ်။မမောင်လည်းနဲ့သိမ်းမောင်တို့လည်းပေါင်းတဲ့ကြောင်မှဆယ်တန်းအောင်ရန်ကုန်တက္ကသိုလ်ရောက်လာကြတယ်။မအေးဘေးနှစ်ယောက်မှဟိုတုန်းကလိုနောက်ကြောက်တာမဟုတ်ကြတော့ဘဲနဲ့စတိုင်ကြီးတွေတခွဲသားနဲ့ကြီးညိုစရာငနေများဖြစ်နေကြလိမ့်ပြီးသူတို့နဲ့1958ခုနှစ်ကသာတွေ့လိုက်ကြပြီးနောက်မတွေ့ရတော့မတွေ့ရခြင်းမှာကျမတို့ကျမရည်ရွယ်ချက်များမပြည့်ပါသေးခင်ဘဝအချိန်တွေကကျမရဲ့ချစ်သူစီးရင်တွေဘယ်တော့မှမတွေ့ခဲ့မိတဲ့ကိုလာအောင်ကြီးနဲ့လက်ထပ်လိုက်ရတာကြောင့်ဖြစ်ပါတယ်။ကိုလာအောင်မှာကျမတို့မျိုးကပင်ဖြစ်ပါတယ်။ကျမမိဘများနဲ့သူမိဘများမှာအလွန်ရင်းနှီးကြပြီးတော့ကျမထက်အသက်၃နှစ်ခန့်ကြီးတယ်။ကျမတို့ခုနှစ်တန်းရောက်တဲ့နှစ်ကကိုလာအောင်တို့က၁၀တန်းသားများဖြစ်တယ်။ကိုလာအောင်ကိုကျမဒီဤကဲ့သို့လက်ထပ်၍လင်းဖြစ်ပေါင်းတရားလိမ့်မယ်လို့ဘယ်တော့မှအစီမကူမိခဲ့ပါ။စီမကူမိခဲ့ခြင်းမှာကိုလာအောင်ဒီအသားမဲမဲနဲ့အယုတ်ဆိုးခြင်းကြောင့်ဖြစ်တယ်။ကျမဒီကျမအွေရောက်ရင်လင်းယူလေကျမလိုဖြူဖြူမှယူမယ်လို့စိတ်ကူးနဲ့ယူခဲ့သူဖြစ်တယ်။ဒါပေမဲ့ကျမကိုချေးဆိုကြသူများတွေအသားဖြူသူတွေတယောက်တလေးမှမလာကြကိုလာအောင်ရုတ်ထက်မသားတဲ့သူများသားများရဲ့ကျမစိတ်ပြက်တယ်ငငယ်လေးကကျမဒီမင်းကတော်ဖြစ်စင်သူဖြစ်တယ်ကျမယူမဲ့ယောက်ျားကဝင်းထောက်မျိုးအုပ်ဖြစ်ရမယ်လို့လည်းတွက်ထားသူဖြစ်တယ်ဒါပေမဲ့နှစ်ဖူးစာဆိုတာကလည်းကြောက်စရာကောင်းတာလားဟောအခုတော့ကျမစိတ်မကူခဲ့တဲ့ကိုလာအောင်ကိုကျမယူခဲ့ရပေပြီကျမတို့လက်ထပ်ပြီး6လအကြာမှာခင်တုံးတယောက်ပေါင်းတယ်ကိုပြောင်းလာတော့မျိုးအုပ်လောင်းကိုတင်းလွင်နဲ့လက်ထပ်လိုက်ကြောင်းတင်းကောင်းကြားပါတော့ရဲ့ခင်တုံးတယောက်ဒီကျမမျှော်လင့်ခဲ့တဲ့ဘဝကိုရာသွားလိမ့်ပြီးကျမမှာဆူတောင်းမပြေခဲ့လေတကားကျမအိမ်တော်ကြီးအတွက်အားမလို့အားမရဖြစ်နေမိတယ်လာဆောင်တဲ့အမင်းတို့မှလည်းစစ်အပြေပါတွေဘလို့ရင်းနှီးလောက်ကင်နေကြတယ်မသိတထေးကလေးဦးလာဆောင်ဒေါ်မြင့်မြင့်ဘဝကိုပင်ရောက်ကမျိုးမျက်နှာဖုံးဖြစ်နေကြသည်ကိုကြားရတယ်သူမဝန်ခွဲနဲ့လက်ထက်ယူလိုက်တဲ့စိုးစီစီအမကြီးဒီလေအခုရန်ကုန်အင်အားလမ်းမှာခြံပိုင်တိုက်ပိုင်ကားပိုင်နဲ့စတိုင်တွေများကအာအာနေတိုင်းတားဖောက်လုပ်ငန်းကိုတွင်တွင်ကြဲကြဲကြီးဆောင်ရွက်နေရကလေးရှိအောင်မိခင်ဘွားတော်ရောက်နေချေပြီခင်တုတ်ကိုစိုးချစ်ဆက်ခင်ခဲ့တဲ့စိန်ဝင်းမှလည်းအခုနာမည်ကျော်သတင်းစာတက်ကြီးတစ်ခုမှအယ်ဒီတာရင်မကြီးဘွားရောက်နေပြီးတော့မိမလှလှလေးလေးရနေချေတယ်မမောင်လည်းနဲ့တိမ်မောင်တို့နှစ်ယောက်ဒီသာမကြသေးမီကမှရန်ကုန်မြေကိုပြန်နေခဲ့ကြလေတယ်သူတို့ပြန်လာလင်လာခြင်းကျမအင်ကိုမင်းမြန်ပြီးတော့ရှာကြတယ်။ကျမအင်အတွင်းအပြင်ဖရာကမှရေချိုကန်မိဖို့ဆောင်ဆုံးကြိုကြိုကြကြမကြံလှဲ့လှဲ့ကြည့်ရှုပြီးတော့အဲကမ်းမှထိုင်ကြတယ်။နောက်ဘာသဘောနဲ့မသိမမောင်လက်ကနင်းနဲ့ကိုလောက်အောင်ညီနဲ့တဲ့ရလား။ဒီလိုမေးလေတယ်။နင့်စကားကလည်းဘဲနဲ့မေးလိုက်ကြလေ။ကျမမှလည်းဘာဖြစ်ရမှန်းမသိအကြောင်းသွားပြီးပြုံးပြီးပြန်မေးမှ။ဩငါမေးတာနင်တို့လင်များတွေအစဉ်ပြေးရလားလို့မေးတာပါဟ။အစဉ်တော့ပြေးပါရဲ့ဟဲ့။ဒါပေမဲ့ကိုလာအောင်ကြီးကိုငါမကြိတ်ပဲနဲ့ယူရတာတော့ငါမကြည့်ဘူးမမောင်လည်းရဲ့မမောင်လည်းရောတိမ်မောင်မှာကျမစကားကြောင့်အံ့အားသင့်စွာနဲ့ကျမကိုလှမ်းကြည့်ကြပါတယ်မကြိတ်ပဲနဲ့ယူရတယ်ဆိုတော့နေကြိတ်ခဲ့တာဘယ်သူမှတော့နှစ်ယောက်စလုံးကပြိုင်တူထားမိလိုက်ကြလေတယ်ငါကြိတ်တာတော့မရှိပါဘူးဟဲ့ဒါပေမဲ့အခုဘဝလောက်ငါမကြည့်နဲ့ဘူး
ငါကားနဲ့တိုင်နေနေစင်တာအခုတော့ငါမှာကားလည်းမရှိဘူးအိမ်ပိုင်လည်းမရှိအိမ်ငါဘွားလည်းမတက်နိုင်ဘူးတိမ်မောင်ရကလေးတွေကလည်းလေးယောက်ဆိုတော့သူတို့ကြောင်းစိတ်စားစင်းနဲ့ငါမှာတာဝန်စီရသေးတာမဟုတ်ဘူးအမကြီးတို့ခင်တုတ်တို့အမြင့်တို့များအခုဆိုရင်စမတ်ကိုခွန်နေကြပြီငါမှာသာကျမဒီကျမစကားကိုစမတ်ပြောနိုင်တော့ဘဲနဲ့မျက်ရည်ဝဲလာသည်ကိုမောင်မောင်လည်းနဲ့တိမ်မောင်ကမေပြုံပြုံရေးကြည့်နေကြပါရဲ့နေရအမြင့်တို့ခင်တုတ်တို့အမကြီးတို့ကိုအားကြတဲ့ပေါ်ဟုတ်လားသိမ်းမောင်ကဤသို့ကောက်ခံငင်ငါချမေးပြန်တယ်။အားမကြဘဲနဲ့နေပါမလား။သူတို့ဘဝဟာဘလောက်အားရစရာကောင်းလဲ။အမကြီးများဟိုလာတွေကငါစီလာလဲတာ။သူစီလာတဲ့ကာကြီးများကောင်းလိုက်တာမပြောပါနဲ့တော့ဟဲ့။နင်တို့မိမတွေဟာလေအဲ့ဒါလိုပကာသနာတွေကိုပဲကြည့်တယ်။အမကြီးအိမ်တော်ကြီးကိုနင်ဘလောက်နှက်နှက်ဆက်ဆက်တီးလို့လဲ။မောင်မောင်လက်ကထိုင်နေရမှာချပြီးလမ်းလျှောက်ပြီးတော့ကျမကိုမမ်းမာလေးတော့တယ်။ကျမဒီပဇံဟောင်းသားနဲ့သူ့ထံမှနောက်လာမယ့်စကားကိုမျှော်လင့်နေမိတော့တယ်။အမကြီးယောက်ျားလူလဲဟာဘာကုမ္ပဏီပိုင်ရှင်ညာကုမ္ပဏီပိုင်ရှင်ဆိုပြီးသားနာမည်တက်ထားပြီမဲ့နောက်ဘင်းကဘိန်းချနေတာသိရလားနေရတာများအကောင့်မှတ်လို့ဟင်မယံငယ်ရေးဆိုတာလဲမှို့လို့ပေါက်လို့အမကြီးဘွားဟာသူများမြင်ကောင်းတာဟန်ဆောင်နေရပြီမဲ့ဒူးနဲ့မျက်ရည်တုံနေရတာမြင်ပါသိလို့လေမမောင်လက်ဒီညမငယ်ကိုအကိုကြီးကဆုံးမတဲ့အလားပြောပြနေတယ်မဟုတ်ကြရင်နင်ပြောရမယ်ငါစီလာတော့ပြောပြောရှိရမှာဟာနေရလေနင်ထူမလို့လို့နဲ့တော်တော်အားရကောင်းပါလိမ့်မယ်အထက်တန်းလွာဘာကြော်ညာကြော်ဆိုတာရီဟာနင်တင်တယ်လို့သူတို့ဘွားตายาเมี้ยๆထင်နေသလားစိန်ငကကြီးဝက်ပြီးတော့မျက်ရည်ချောင်းစီနေရတော့ငင်မသိဘူးအေးကွာဒီကောင်မလေးကចောင်းနှုံးကလည်းဟုတ်မလို့လို့နဲ့အခုဘယ်နဲ့ဖြစ်နေပါလဲစာပေတလောက်တက်ပြီးတော့ညမှာလောပါစွာကြီးလာကြီးလာဟောက်တိမ်မောင်ကပါဝင်ပြီးကျမကိုအုပ်ပါတော့တယ်လှဆောင်တဲ့အမြင့်တို့ရောမြို့မှာမျက်နှာဖုံးတထေးကလေးအမြင့်ခံနေပြီမဲ့နောက်ပိုင်းကဓမြမွေပြီးတော့ပြန်ပြီးဆွဲဆာနေကြတာဟာအခုခေတ်မှာတထေးတထေးနဲ့ကားကြီးတဝီဝီစီးနေတဲ့လူကြီးလူကောင်မှတ်နေသလားမမောင်လက်ကဤသို့ဆက်ပြီးပြောပြန်တယ်ဟင်ဒါဖြင့်နင်တို့ပြောသလိုဆိုရင်အခုခေတ်တထေးတွေဟာဒီလိုမကောင်းမှုနဲ့ချမ်းသာတာကြီးလို့ဆိုလို့နေပြီပေါ့ကျမကစကားကိုချက်ပြီးတော့အထွန်းတလိုက်မှတထေးတိုင်းလည်းဘယ်ဟုတ်မလဲဟာဒါပေမဲ့အများအဖြစ်အခုခေတ်နေချင်းညချင်းမြင်းမြန်ဆန်းဆန်းတထေးမြေခံနေတဲ့သူတွေကတော့ဓာမျိုးတွေအနေနဲ့များဘယ်သူမှမလွတ်ဘူးကွာကျမဒီမျက်လုံးနဲ့ကိုတောင်းရအောင်ကဲ့ရင်နဲ့စဉ်းစားနေမိတယ်နင်းတငယ်ချင်းခင်တုတ်ကမြို့ဥက္ကတော်ဖြစ်သွားတယ်မဟုတ်လားအခုခင်တုတ်ကဗာဆက်ထုတ်ကနေရပြီလေဆိုတာနင်ကြားပြီပြီလားသိမ်းမောင်ကမေးလိုက်ပြန်တယ်ဟင်မကြသေးဘူးသူယူတဲ့မြို့အုပ်တင့်တွင်ကမူးလာရိုက်နှက်လက်တာလွန်ရော့တဲ့နောက်ပြီးတော့မယားကြီးလည်းရှိတဲ့ကလေးနှစ်ယောက်ဆိုပဲအခုမယားကြီးဟာသူဟာမယားကြီးဖြစ်ကြောင်းသတင်းစာရီထဲမှာကြေညာရဲ့လေဘလောက်ရှက်စရာကောင်းတယ်လေသူများမယံငယ်ခံရတာနင်တို့မိမတွေဘဝအတွက်ဘလောက်နှစ်နာတယ်လေမြို့အုပ်ကတော့လှုပ်ချင်တာနဲ့မကာမိဘူးမမောင်လက်ကလက်သေးလက်မောင်းတမ်းပြီးတော့ကျောင်းနေတရားဟောတယ်လို့ဟောနေပြောနေတယ်အခုနင်းဘဝမှာဒီလိုအဆုံးထိအမဲဆက်တွေရှိသလားကိုလောင်အောင်ကြီးကနင့်လိုဘလောက်လိုက်တယ်ဖဲမရိုင်မြင်မလောင်အရက်မတော့သူဟာသူတမန်အာဇီဝကောင်းတဲ့လုံနဲ့မြင့်ကိုတတ်တတ်စင်ရှာဖွေကြည့်တယ်နေရထိုင်ဆိုထိုင်ထဆိုထမရစိတ်မချမ်းသာတဲ့ကိစ္စဆိုရှေးမာရောကွယ်ရမာရောမလုပ်တဲ့သူဒါအောင်များနေရအင်းနေရတည်တဲ့တဲငါနေရင်ပိတ်အုပ်ပြန်ရောမင်းတိမ်းမောင်ကကျမကိုအီလိုဂယုဏတော်တော်နဲ့ပြောပြန်လေရကျမမှာကိုလောင်အောင်နဲ့စားပြီးညာခဲ့တဲ့နေမှာစပြီးတော့ယနေ့ထိအိမ်အောင်ရင်းနဲ့ပတ်သက်ပြီးတော့မျက်ရည်ပေါက်ခြင်းငယ်မကြခဲ့ရကိုယ်လာအောင်မရငယ်နေလို့ဟူရလေစိတ်တော်ကမပွေခဲ့ရအရတောက်ဖဲရိုက်မြင်လာပြီလေစိတ်မကောင်းတစ်ခါမှမဖြစ်ခဲ့ရရာသမြလာကကိုတပြားမကျန်အကုန်အပ်ပြီးတော့ကျမဘွားရင်ကာမစီတိုက်မဆောက်ရသေးဒီမှလွဲပြီးတော့အိမ်တော်ရဲ့ဒုက္ခအဝဝအားလုံးပြည့်စုံနေပုံကိုပြန်လည်တွေးမိပါတော့တယ်ရွှေပုံပေါ်ဆံပြီးတော့ရွှေမျက်ရည်စီးနေရတဲ့ဘဝမမမောစမ်းမနဲ့တငယ်ချင်းဟာဖြစ်ရဘဝကိုပေါ်ယူရရကျင်နာတဲ့လင်မဘဝခီးပေါ်အစေးကဘသူတွေပါဖြစ်ဖြစ်နေသွားပြီးတရင်မကြစမ်းမနဲ့ဟာသိမ်းမောင်တရားပြမှကျမအနည်းနည်းလလလွဲမခဲ့တဲ့ယူဆရီမှအမြင်မှန်ရလာပါတော့တယ်။ဒင်းတို့ပြောတာတွေကဟုတ်တယ်။ကိုလောင်လော်မာတဲ့ကိစ္စနဲ့ငါမျက်ရည်တစ်စက်မှမကျခဲ့ပါလား။ကျမမှပစံမဖွင့်ပြီးတော့ဝင်ခံဖို့ဝင်လိမ့်နေတော့လေစိတ်ထဲမှာမှဤသို့တွေးနဲ့နောင်နရနေမိချိန်မှာပြုံးစုကိုလောင်အောင်တယောက်ရုံမှပြန်လာပါတော့တယ်။ဟိတ်ကောင်တွေဘယ်တော့မှရောက်နေကြသလဲကွာ။ဝမ်းသာအားရနှုတ်ဆက်လိုက်တဲ့ကိုလာအောင်အတန်းကြောင့်မမောင်လည်းနဲ့တိမ်မောင်တို့နှစ်ယောက်မှလည်းအတန်းလာရကိုပြန်တူကြည့်နေတဲ့အတော်ကြာသွားပြီကိုလာအောင်ဒီလိုဆိုကစကားဆက်လက်ဖြစ်လိုက်ပြီးတော့ကြောင်တက်တက်မျက်နှာလေးများနဲ့ကျမအားကြည့်ကြပြန်တော့တယ်။အေးကွာတငယ်ချင်းတွေဆိုတာဘယ်ဘွားရောက်ရောက်ရင်းနေနေချစ်ချင်းနေနေကြတယ်။မင်းတို့ငါမလာခင်ဘာတွေပြောနေကြတာလဲကွာ။ငါလည်းတရေကြရအောင်လေ။ကိုလာအောင်ကကလထန်တလုံးမှဝင်ထိုင်နေတဲ့အပေါ်အင်းစီကိုချွတ်လိုက်တယ်။ဩခင်တို့ငငယ်တော့ကကျောင်းမှာပွေခဲ့ကြတာတွေကိုပြောကြတာပါမောင်ရဲ့ပေပေအင်းကြီးကဲမောင်လေးရေချိုးရေချိုးပြင်ထမင်းစားကြရအောင်ကိုလန်းအောင်စကားအစုံနဲ့ပြုံးနှုံနှုံကြီးတွေနဲ့ဗဇက်ဟာမြည်လှုပ်လိုက်ကြတဲ့မောင်မောင်လည်းနဲ့တိမ်မောင်တို့မပြောခင်ကျမကခက်သက်သက်ဤလိုဝင်ပြောလိုက်ပါတယ်
ထို့စကားကြောင့်မောင်မောင်လေးနဲ့သိန်းမောင်ကပါဇက်ဟောင်သားနဲ့ကြောင်သားကြပါတယ်။ကိုလာအောင်မှာစညာကလေးကတခါမှဤလိုအင်းကြီးမသိမ့်ဘူး။မောင်ခင်၍မပြောစဘူးအပြောချူလာတဲ့ကျမကိုတောင်းတောင်းမော်ကြည့်လိုက်တယ်။မောင်မောင်နဲ့သိန်းမောင်မှာလည်းအခုတမျိုးတော်ကြတမျိုးအပြောင်းလဲမြန်လာတဲ့ကျမကိုကြည့်၍နင်တော်တော်လူလေလို့နော်။ဟွန်းဒီလိုဟူတဲ့သဘောမျိုးနဲ့နှလုံးချင်းစကားပြောလိုက်ကြတယ်။ဟေးမင်းတို့ကြီးဟာတမျိုးပဲဟိ။မဟုတ်မှလည်းရောငါအတင်ပြောနေကြတယ်ထင်တယ်။ဟုတ်လား။ကိုလာအောင်ကအိုမလုံတဲ့စကားကြောင့်မောင်မောင်လည်းနဲ့တိမ့်မောင်မှဟာတက်ရေးလိုက်ကြတယ်။ကျမမှမနေတာတော့ပဲနဲ့ပေါက်ပေါက်ဆက်ဆာမောင်ရဲ့အမကြီးယောက်ျားမရင်ငယ်ယူတာတွေသူတို့ကပြောကြလို့ခင်ဗျာတို့ယောက်ျားများနေတော့ကွာပါမောင်တို့များမရင်ငယ်ဆိုတာအယုတ်ရေးပြရမလို့တစ္ဆာရှိရဲဆိုတာခင်ဗျာကြွားနေတာပါမောင်ရဲ့ကဲကဲသွားရေချိုးစီပါတော့ကျမမကိုလာအောင်ကိုအတင်းဆွေးနဲ့အခန်းချင်းကိုတွန်းပို့လိုက်လျာကိုလာအောင်မတငယ်ချင်းတွေရှိ၌ချစ်စနီးကဤလိုတင်စာပြောဆိုလိုက်သည်ကိုသဘောခွင်မနှောတွေ့လောကကြီးကိုပင်မေးသွားသလောက်အေကန်တွေငုတ်တုတ်လေးထိုင်ရင်ကျမတို့လင်များချာနဲ့ကြောင်စီစီဖြစ်နေကြတဲ့မောင်မောင်လက်နဲ့တိမ်မောင်ကတော့တခိခိကြေးပြေဦးတက်ရင်နဲ့မောင်မောင်လက်ကရှားပါရဲ့ကွာဒီလောက်ချင်းကြတဲ့မိမမျိုးတော့တို့ကြောက်တယ်ဆရာငငယ်တုန်းကဒင်းကိုမကြိုက်မိတာကံကောင်းတယ်နော်ဒီလိုသိမ်းမောင်အားလက်တွေ့တူတူလေးပြောလိုက်လေတော့တယ်။ဟုတ်ကဲ့ပါရှင်။ဒါတော့ဆော်ရီတို့ယူဝတီမာလာတရေသားထားတဲ့ဖရာပေတော်လင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားတာပဲဖြစ်ပါရဲ့ရှင်။ထပ်မံပြီးတော့တင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့ဆော်ရီတို့ခင်းနေယူရေးသားထားတဲ့အရှုံးဆိုတဲ့ဝိထုတူလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။ကဲဒါဆိုရင်တော့ဇာတ်လမ်းလေးကိုစတင်ကြအောင်ပါ။လေးတော့နဲ့အဝိုင်းမှာဘယ်တော့မှအမကြနိုင်တယ်လို့ကျမဆန္ဒနဲ့ကျမဘဝမှာလည်းဘယ်တော့ခါကမှအဆင်မပြေခဲ့ပင်တနေဝင်မြေရနိုးငယ်နဲ့တမိုးတောက်ရင်ဖြစ်ရောက်လိမ့်မယ်ဆိုတဲ့ဒေးလိုပင်တနေ့တော့အဆင်ပြေလိမ့်လို့နဲ့နေလာခဲ့ရတဲ့နှစ်ပေါင်းမှာယနေ့ထိပင်ဖြစ်ခဲ့ရပါတယ်အဆင်ပြေခဲ့တဲ့ဟူ၍တော့မရှိခဲ့ပါစိတ်ဆိုဒီမှာလည်းခက်ပါပြီးတယ်ကျမစိတ်ဆန္ဒမှာလွန်မြောက်ရာနဲ့အေးစက်မှုကိုအဆင်ရှာခဲ့ပါတယ်အင်းရဲ့ရရင်ကလောင်တချောင်းနဲ့ပဲရင်ထဲရှိသမျှကိုဖွေဟဖော်ထုတ်ရတာနေခဲ့ကြပါတယ်။ယခုတော့ကျမနေရတဲ့ကဘာမှာကျဉ်ကျက်လှပါတယ်။နေကျဉ်လာတဲ့အစိုးရလာကစားဟူတဲ့ဘဝကြီးရင်ကျမခန္ဓာကိုယ်ကိုမြှုပ်နှံ၍နှစ်ပိုင်းများကိုကုန်လွန်ခဲ့ရပါတယ်။တမုတ်တရားဝမ်းတချွာပြီးကိုဒီဝမ်းတချွာကြောင့်ပင်ဆွလုခဲ့ရတဲ့အချိန်ပိုင်းများအတွက်အစဉ်မဲနှမျောမိခဲ့ပါတယ်။တနေ့တခြားသာစာပေနဲ့ဝေခဲ့၍လာကစားဆန်ဆန်နေရတဲ့ဘဝရဲ့မှရုန်းကန်ထွက်ဖို့ကသာအစဉ်ကြိုးစားခဲ့မိတယ်။တနေ့တော့ထွက်ပေါက်ကိုရရမည်မဟုတ်ပါလားအတောင်လက်မစုံနေသေးတဲ့ကျမကိုမိခိုနေရသူတွေအတွက်ကျမအချိန်ပိုင်းများကိုစည်လိုက်ရပါတယ်ဟန်ပန်ထိတ်ထိတ်မှုတွေနဲ့ဒီစပွဲဒီစာပွဲပုံတွေကြမှာရှုပ်ပွေလာတဲ့အမှုတွေလူမှုသူမှုအရှုပ်တော်ပုံတွေကိုတနေ့ပြီးတနေ့ရှင်းခဲ့ရသည်မှာတခါမှလည်းရှင်းပြမဆုံးခဲ့ပါဒီကလတ်ထိုင်းနဲ့ဒီစပွဲများကိုကျမကအရင်စွန့်ပြစ်ထွက်ပြေးမှသာဒီတန်ရာကလွန်မြောက်နိုင်ပြီဖြစ်တယ်ကြတော့ရှင်ထဲမှာကြက်လာတဲ့အသက်ရှူရသည်မှာပင်မဝတယ်လို့စိတ်ကျဉ်ကျက်လာတော့တယ်။သူများတွေအတွက်လူဖြစ်ပေးရတာနဲ့တောင်ဒူးလာတယ်။ကျမဘဝအတွက်ကျမစိတ်ကိုပန်ပန်နဲ့နဲ့အတုံးချပါရစေလို့ပင်ဖရာသခင်ထံတွင်လည်းဆုတောင်းမိပါတယ်။ယနေ့တော့ကျမလွတ်မြောက်ပေပြီးလာကစားဘဝရဲ့နောက်ဆုံးနေ့ပင်ကျမကိုမိခိုနေသူသားချင်းများမှလည်းအတောင်လက်အစုံ၍သွားကြပေပြီ။ယခုမှပင်ခါဆန်ရပေပြီးလာကစားကြုံခံခဲ့ရတဲ့ဆယ်နှစ်ပိုင်းတွင်ငွေကြေးနဲ့အတော်တန်စုမိခဲ့လေတယ်။ဒါပေမဲ့ကျမအရွယ်မှာအတော်လေးနှောင်းလာခဲ့ပြီးပြုံမြင့်လှပခြင်းနဲ့ဖြက်လက်ရွှင်လန်းခြင်းများသည်လည်းတွေးချောက်ရသွားခဲ့ကြလေတယ်။ငယ်သေးလှသောအရွယ်ပိုင်းတွင်ယခုလိုဖြစ်သွားရသည်ကိုတော့နှမျောတော့နှမျောမိပေတယ်။ဒါပေမဲ့ယခုလောက်အချိန်ပိုင်းတွင်လာကစားဘဝမှာရန်နာလိုက်ရသည်မှာအမျက်ပင်မဟုတ်ပါလား။စုံလယ်နွားကြီးလိုခေါင်းဖြူဆွဲကြိုးအရွယ်ကြတာမှရန်နာရလေဘလောက်တောင်အသေးနာစားကောင်းလိုက်ပါမည်နည်း။ယခုတော့တလောကလုံးသည်ပြန်လည်လမ်းဆက်၍လာကြသလိုရှူရှိုက်နေရတဲ့လင်များပင်လက်ဆက်တင့်လင်၍လာသလိုလိုထင်လာမိရတယ်။ကျမရင်ထဲတွင်နှစ်သိမ့်ချီနူးစွာပင်ပျော်ရှင်မိနေတယ်။ညီငွေစရာကောင်းလာတဲ့ရန်ကုန်မြို့တွင်မနေလွတ်လာပြီးစုမိတဲ့ငွေလေးနဲ့ပင်ကျမဌာနေကိုပြန်ခဲ့ပါတော့တယ်။ကံကောင်းထောက်မှပြပင်ကျမရတဲ့အိမ်လေးမှာဝါခင်မမှုမြို့ပြင်ကြား၍မြစ်ကိုကြောက်ခိုင်းနေပြီတဲ့။အိမ်ရှင်လမ်းမရဲ့တစ်ဖက်တွင်လယ်ကွင်းပြင်ပရှိ၍မလန်မကန်မှတော့ဖုံးတော်ကြီးစံစောင်းရှိပါတယ်။အင်းညာဘက်လန့်လန့်တွင်တန်ကျိုးတန်ရွာလေးရှိ၍ရှေးကိုဆက်သွားရင်တော့တုတ်တမ်းပဲရှိတော့တယ်။အိမ်မှာတလိုင်းအိမ်အမြင်ဖြစ်၍အရှိအနောက်ဆင်ဝင်နှစ်ဖက်ပါရယ်။နောက်ဖက်ဆင်ဝင်ရှိဗရန်နာမှလမ်းမျောကြီးလိုက်ရင်တငယ်ငယ်စီးနေတဲ့မြေရည်ပြင်နဲ့တစ်ဖက်ကမ်းရှိလေကွေးများကိုတွေ့ရပေတယ်။လေကွေးများအလေတွင်ရွှေရောင်တောက်ပနေတဲ့တော်ကဘုရားကြီးမှလည်းချမ်းချင်းတပယ်လာစွာတည်ရှိနေပါရယ်။အိမ်ရှိခြံဝင်းလေးမှလည်းအတော်ပင်ကျဲဝင်တည့်ရလာပေတယ်။
channel အင်ကိုပန်းဆိုင်တဲ့တော်တင်တင်မှာကျမမရောက်ခင်နှစ်လလောက်ကပင်ကွယ်လွန်ခဲ့လေတယ်။သူဤအင်ကိုတန်ကျိုးရံရွာနီးရှိကျောင်းထိုင်ဘုံတော်ကြီးလက်ကိုအပ်ခဲ့ပါရယ်။သူတည်ပြီးရနောက်အင်ရောင်ရငွေကိုတန်ကျိုးရံရှိစာတင်ကျောင်းကိုလှူဒန်းပါရန်မှာရိတ်ခဲ့လေတယ်။ကျမအင်တွန်ငွေချေတဲ့နေ့တွင်မူဘုံတော်ကြီးရှိတွင်ပင်တန်ကျိုးရံစာတင်ကျောင်းမှဆရာလေးမှငွေကိုလက်မှတ်ထိုး၍လက်ခံလိုက်ပါရယ်။မနက်ခင်းများတွင်မူဖုံတော်ကြီးများရဲ့ဖျားနှုတ်ကပတ်တော်များကိုရုတ်ဖက်တရစေတံများသည်လေထဲတွင်ပြန်လည်၍ကလေးငယ်များ၏ဆောင်းအံတံကိုလည်းတဲတဲများအကြားပါရယ်တမလွန်မတော်တင်နေသည်ကလေးငယ်များ၏ဆောင်းအံတံကိုကြားအတိုင်းနှစ်သိမ့်ရှင်လန်းပင်ပြီလို့ထင်ပါရယ်ယခုတော့ကျမနေရာဒီမှာအလုံးပဲတာရောက်တာရဖြစ်လာပါရယ်ကျမမိဘဆွေမျိုးများလည်းဝါခင်မှာတွင်မရှိတော့တငယ်ချင်းမိတ်ဆွေများလည်းမရှိကြတော့ပင်အရွယ်ထောက်ခါမှာပြန်လာတဲ့ကျမအတွက်ငယ်ချင်းမိတ်ဆွေအတီများလည်းနေပါလာလေတယ်။ဒါပေမဲ့တဘာဝအလှပများနဲ့လွတ်လပ်စွာနေရတဲ့ယခုလိုအချိန်ကိုများစွာပျော်ရွှင်မိပါရဲ့။ယနေ့မှာဆောင်းလာလိုလိုနှွေလဝဝဆိုတဲ့ဆောင်းရဲ့နောက်ဆုံးပိုင်းအချိန်တွင်ပါဝင်ခဲ့ပေတယ်။လေဝင်းပြင်မှာရိုးပြန့်နှက်များလည်းလေထဲမှာပါဝင်လာကြတယ်။နှွေဦးပေါက်ရဲ့အလှပများကရာသီရဲ့ခြင်းမုံတွင်ရိုးရိမ်းများအထင်တွင်လာကြလေတယ်။တာယာလှပပါစေအစွမ်းကုန်တာယာတဘာဝကလှပပါစေဩဃာတာလောကသည်စုပြေလှပလာသည်နှင့်အမျှကျမစိတ်ဓာတ်များသည်လည်းနှုပြွှင်လန်းလာကြမည်မဟုတ်ပါလားဆောင်းနေလေသည်နှွေဦးရင်းနှံကိုတည်ယူ၍လာ၏ငှက်ငယ်များကဒိတ်ဆူကြမည်ဆိုရင်ပန်းမွေများကလည်းလှပစွာကားခုန်ကြမည်ဖြစ်တယ်ယခုမှပဲကျမရဲ့ချင်းလာစွာသောတဘာဝနှင့်တွေ့ဆုံရပါသည်ကျမရှင်လန်းအားရစွာပဲပြုံးရင်မိပါသည်ကျမရဲ့ channel မှာဒေလီယာနဲ့နှင်းစီပန်းများကအစွမ်းကုန်ပွေပွေနေကြတယ်။နေလယ်ပိုင်းဖြစ်၍စန္ဒယာတွင်ထိုင်ရင်းနဲ့ကျမသည်တာဇန်ရကုန်ပွေကိုစားပြီးတည်နေပါတယ်။မျိုးလုံးတဲတွင်တော့ကိုတချင်းနဲ့တချင်းရဲ့နှွေပကြီးကားချက်မှာလှပစွာနဲ့ပေါ်လာပါတယ်။ဒီမှာမင်းကလေးအောက်မှာဧည့်သည်တယောက်ကတွေ့ကျင်လို့တဲ့။ကျမသည်စိတ်ကူးရင်နေတဲ့နှွေဂီတာကိုရက်ပြစ်လိုက်ရတယ်။ခြံဆောက်အတော်ကြီးမှာလေကားထိပ်မှာအောက်ကိုညွှန်ပြပါရယ်။လေကားရှိရာသို့ကျမထလာရင်နဲ့အောက်ကိုဆင်းခဲ့ပါရယ်။အသက်50နီးပါးခန့်လူကြီးတစ်ယောက်မှာတတ်တရရပင်ဝင်စား၍ကျမကိုစောင့်နေပုံရပါတယ်။ဘာကိစ္စရှိလို့ပါလဲဦး။မိန်းကလေးကိုတွေ့ကျင်လို့ပါပဲကွယ်။လူကြီးရဲ့တံမတိုးတိုးနဲ့လေးလာတယ်။ဒါဖြင့်အပေါ်ကိုကြွပါအောင်။ကျမကရှေ့ဆောင်ရင်လေကားကိုတက်လာရင်ပင်ဦးလေးကြီးကစကားဆား၍မင်းနေတယ်။ဒါဟာအရင်ကဒေါ်တင်နေအိမ်မက်နော်။ဟုတ်ပါရဲ့ဦးရဲ့။ကျမဒီဧည့်သည်ကိုနောက်ဘက်စင်ဝင်သို့ခေါ်သွားပါရယ်။ရေရင်နဲ့နောက်ဘက်စင်ဝင်ခန်းမှာအေးစင်းသလိုထင်ရပါတယ်။ဝါခင်မမျိုးတွေကလည်းဟုတ်ပုံမရပြီကျမစိတ်ထဲမှာဧည့်သည်ကိုအံ့ဩနေပါတယ်ဧည့်သည်မှာဖြင်းင်းစွာထိုင်းချရင်းနဲ့အဝေးမှနေရတဲ့တောကဖရာကြီးအားလှမ်းမြော်ရွေးကြည့်နေပေတယ်သူကတော့ဖြင်းဆုံးသွားပြီလို့ကြားပါတယ်ဧည့်သည်ကတုံရင်စွာမေးပြန်ပါတယ်ဘသူပါလဲဦးရဲ့ဒေါက်တင်နေလားဟုတ်ပါတယ်မင်းကလေးဩကျမမရောက်ခင်နှစ်လလောက်ကပဲဆုံးသွားတယ်လို့သိရပါတယ်ကျမဒီအိမ်လေးဝယ်ယူလိုက်ပုံကိုသူအားပြပြပါတယ်မိမိနေတဲ့မျိုးလုံးများကိုအားယူရွေးကြည့်ရင်းနဲ့သူကဖြစ်ဥပုံညာဆက်လိုက်တာပေါ့ကွယ်ဦးကြီးစကားကိုကျမဘလို့မှနားမလဲပါဒီဦးကြီးနဲ့ဒေါ်တင်နေလဲဘလို့ဆက်တွေ့ရှိမှလဲကျမမသိခဲ့ပေတစင်းကမြလဲမှာထဲချုံငယ်အယောင်စင်းရယ်နဲ့ဖန်စင်းမန်ကောကလိန်နေဒေါတာဆိုတဲ့စကားလိုပဲစင်းစရာရှိတော့လဲရရဆက်ဆက်စိမ့်နိုင်တဲ့မိမပဲအဖိုးကြီးတီဘာရီကိုများရေရွေ့ဘာရီဝဲချက်နဲ့ပြောနေပါလေဦးကဒေါ်တင်နေနဲ့ကျွမ်းမာသလားကျွမ်းတာပေါ့မင်းကလေးရဲ့ဒီလိုပါကွယ်ဦးကြီးဒီရင်းနှီးစွာတစုံတစ်ခုကိုပြောချင်နေပုံရတယ်။တွန်နေတဲ့နှစ်ဖူးရဲ့ပေါ်မှာဆန်သားတို့မှလည်းဖြူတင့်နေတဲ့ဖွေးဖွေးလှုပ်နေကြတယ်။သူရဲ့ခေါင်းပေါင်းကိုခေါင်းပေါ်မှာရှိရှိဇပွဲပေါ်ကိုတင်လိုက်ရင်းနဲ့တင်တင့်ရာဇဝင်ကိုမင်းကလေးတိထိုက်တယ်ကွ။သူဒီဘသူမှမတောင်းခံဘဲနဲ့ပြောချင်နေပုံရတယ်။ဒါပေမဲ့သူပြောမယ်ဆိုတော့လေကျမဒီဒေါ်တင်နေရဲ့အကြောင်းကိုသိလို့လာပါရဲ့။တင်တင်မှာအစိုးရရရှိတူရဲ့သမီးဖြစ်တဲ့အချိန်ဝါခင်မသူပြောင်းလာခြင်းတွင်ငယ်သေးလာတယ်ဝါခင်မသူဟူတဲ့နာမည်ကိုမခံရသေးခင်တွင်ပင်တနေတို့ပြောင်းရွှေ့ရတော့တယ်။အရွယ်ရောက်တည်နေတဲ့ပြိုင်နဲ့မိမအမကအတွင်းဝင်ကလေးတယောက်နဲ့နေရာချခဲ့ပေးတယ်။တင်းတင်းဒီချစ်စရာရှိရင်အစွမ်းကိုချစ်မြီးဟူတဲ့မိမတယောက်ပင်ဖြစ်ခဲ့လေတယ်။အိမ်တော်ကြီးရဲ့ကုန်းခဲ့တဲ့ဘဝပိုင်းတွင်လင်ကိုချစ်ရ၊တားကိုချစ်ရနဲ့သူ့မှာအချစ်တန်ရာတွင်ခြားခြားလေခဲ့ပေးတယ်။အတွင်းဝင်လေးလာစားနဲ့ယခုခေတ်ဖို့တားသမီးများလာခြင်းတွင်မလောင်ကားတော့ပေ။ဒါပေမဲ့တင်းတင်းကမမှုတိုက်ကြီးနဲ့တဝိုင်းမှာလဲသမားများနဲ့ဆက်တယ်၍စဘာပေငွေချေးနဲ့တဖက်မှာရအောင်ငွေရှာခဲ့သူဖြစ်လေတယ်။ဦးကျော်ကျမတင်တင်ရဲ့စွမ်းဆောင်မှုကြောင့်ငွေချေးမပူပင်ခဲ့ရပြီ။သူကသာလိုချင်တာရှိတိုင်းတင်တင်ကိုငွေလိုချင်တယ်ကွာ။ဒီလောက်ပြောလိုက်ရင်တင်တင်ဒီအစင်သင်းရှာပြီးဖြစ်လေတယ်။
အိမ်ပိုင်ကားပိုင်အစီကံတွေနဲ့ကြက်ကြက်နက်နက်နေနိုင်လာခဲ့လေတယ်။စပါးဆန်ကိစ္စများတွင်လည်းသားများကိုတင်းတင်းကမခံရက်ပေ။ဒီနေ့မအားလဲ၍သားများကိုစပါးသိမ်းခိုင်းတင်တဲ့တပြိုင်နက်သူဒီအိမ်တွေမနေတတ်အောင်ဖြစ်လာတယ်။သားတွေပြန်လာသည်နဲ့တပြိုင်နက်သားတို့တနည်းလုံးနေပူခံခဲ့ရမှာပဲနော်။မမေဖြစ်သားတို့နေပူမှာပဲထင်ပြီးတော့ရေချိုးကန်းတွေကိုခဏနာဝင်ချိုးမိတယ်။မှန်တယ်။ဒီနေ့လည်းရေငါးခါလောက်ကိုသူချိုးလိုက်မိတယ်။တင်းတင်းမင်းနဲ့ယူသလားကွယ်။မင်းချစ်တာအယူချစ်ကြီးပါ။ဥကြောတင်သည်ဒီလိုပဲရရဆက်ဆက်ပြောလိုက်တယ်။ဒါပေမဲ့ကတင်တင်သည်ဥကြောတင်ကို၎င်း၊တားမြကို၎င်းစကားမမမပြောတတ်ပေ။ချူပြုံးသောမျက်နှာနှင့်အေးအေးဆေးဆေးသာစကားပြောတတ်ပေတယ်။ဥကြောတင်ကဘလို့ပဲပွေရှို့၍ဘယ်အချိန်ကျမှပြန်လာပြန်လာတင်တင်ကတလုံးမှမစူပူခဲ့ပေ။ဥကြောတင်အဖြစ်မှအားလုံးတင်တင်ကငချောက်စုပ်ဖုတ်ပြီးသားဖြစ်ခဲ့၍သူသားတွေဘယ်တန်းရောက်၍ဘယ်ပညာတင်နေသည်ကိုမျှသူမသိခဲ့ပေ။သားရေးစီးပွားရေးအိမ်ရေးမှစရွေ့တင်းတင်းသည်အာလုံးပင်နိုင်နေစွာထိမ့်သိမ့်ခဲ့လေတယ်။သားနယ်လင်ပေါ်တွင်တင်းတင်းရဲ့မြစ်တာရည်ရင်မှာအစင်မင်းစီစဉ်လျက်ရှိနေတယ်။ဒီလိုဖြစ်နေလေဦးကျော်တင်ဖို့ပို၍ကောင်းလေလေဖြစ်ခဲ့ပါရဲ့။ထို့နည်းမှာမိုးဦးကြစားဖြစ်၍ရာသီဥတုပြောင်းလဲလျက်အေးစားပြူလာခဲ့ပါရဲ့။တင်းတင်းသည်မိုးကြောက်ကောင်းကောင်းနေမကောင်း၍အိယာတွင်လဲနေတယ်။ဦးကျော်တင်ကမိုးကတင်ပေးမှန်ရှိတွင်အဝေးစားများကိုလဲလှယ်လျက်ရှိနေတယ်။တင်တင်ကအိယာမထထိုင်၍လင်းတော်မောင်ကိုကြည့်နေတယ်။မှန်တွင်သူ့အိမ်မှာထင်းနေတယ်။မှန်ထဲတွင်တင်တင်ရေကိုမြင်နေရတဲ့ဦးကျော်တင်ကနောက်ဘက်ကိုလှည့်ရင်းနဲ့မင်းအတော်ပိန်သွားတယ်။ဟုတ်တယ်။တင်တင်သည်ချင်းနဲ့စွာပြောလိုက်ရင်းနဲ့မှန်ထဲတွင်ခြောက်သွေးနေတဲ့သူ့ပါးများကိုကြည့်ဝင်နေမိတယ်။ဆွေတာအောက်တွင်ရခင်ကဖောင်းချနေရရင်သားများသည်လည်းချက်ရွေ့နေကြတော့တယ်။စုပြေလန်းဆန်းတဲ့အမူအရာများသည်လည်းသူ့မျက်နှာတွင်မရှိကြတော့ဘဲကျမမျက်လုံးလေးတွေအယောင်မိန်ကုန်ကြပြီနော်သူဒီတုံရင်စွာပြောရမှအမှန်ကိုမကြည့်တော့ဘဲနဲ့ဒီနေ့ညဘယ်ကိုသွားရအောင်မလဲကိုကိုဆက်ထရင်ဟိုတယ်ကိုဒီနေ့ညကပွဲရှိတယ်အနေငယ်ကြွားနေတဲ့သပင်ကိုဖိပေးဖိရင်နဲ့ဦးချော်တင်ကပြန်ပြောလိုက်တယ်မသွားရင်မဖြစ်ဘူးလားဆရာဝန်စီခဏသွားပေးပါလားဟင်တင်းတင်းဒီမတန်းစပူတားလိုက်ပါရဲ့မင်းအားလဲကွာဟိုမှာအိုင်ရင်နဲ့ချိန်မိတာမလို့မနဲ့မှခေါ်ပါလားတင်းတင်းတိတ်အာနေနေတယ်လို့ဖြစ်နေလို့ပြီးတော့လဲမောချင်နေတယ်ဦးကျော်တင်သည်ဟန်မပြန်လို့ရမှစိတ်ပြန့်စွာနဲ့တင်တင်ကိုလှမ်းကြည့်လိုက်တယ်။အမှန်တော့လေတင်တင်ကိုစိတ်ပြန့်နေသည်မှကြားလာပြီး"အိုမင်းရင်ရော်တယ်လို့ဖြစ်နေတဲ့ခန္ဓာကိုယ်ကိုလည်းမတက်မတ်ချင်တော့ဘူး။"မေမေ၍တကူမဲနေတယ်လို့ဖြစ်နေတဲ့မျက်လုံးများမှာဦးကျော်တင်စိတ်ကိုဆဲဆောင်နိုင်တဲ့အင်အားမရှိတော့ဘူး။ဘလို့ပဲစိတ်ထက်ကောင်းကြီးဆိုပေမဲ့လင်းတယောက်ရဲ့ချစ်မြတ်နိုးခံရမှုမှစုပြေလှပခြင်းများရှိတင်တယ်လို့ရှိရပေမယ့်"ကိုမအားသေးပါဘူးဆိုနေမင်းရလေနေမကောင်းရတာကအလွန်ကိုဦးကျော်တင်ဖို့ယနေ့ညကဝဲကိုဘယ်နည်းနဲ့မှလက်လွတ်မခံနိုင်ပေ။အတွင်းဝင်ကလေးဘဝကိုရပြီးစကလေးကသူနဲ့တွေ့ပဲဖြစ်ခဲ့တဲ့အာရင်ရဲ့စိတ်ဆိုးမှုကိုသူကမခံနိုင်ပါ။သွေးချောင်းနေရဲ့တင်းတင်းနှခမ်းများကစိတ်ဆိုးလင်းရှုပ်ရိပ်သွားမည်ဖြစ်ပေမဲ့အာရင်နှခမ်းများသည်စိတ်ဆိုးပင်ပဲလဲနေထွေ၍ဖောင်ဖောင်ကြွကြွလေးဖြစ်နေပေမည်။ထို့နှခမ်းလေးနှစ်ခုရဲ့အလှပြတ်သွားမှာကိုဦးကျော်တင်ကလက်မခံနိုင်ပါ။သို့သောမိုးချုံတယ်လို့ထပ်ပေါ်လာတဲ့တင်းတင်းအတန်ကြောင့်ဦးကျော်တင်လန့်သွားတယ်။ဒီမှာရှင်ဆရာဝန်စီသွားပေးမလားမသွားပေးဘူးလားတခါဘူးမြမမမပြောဘူးတဲ့ဇနီးကယခုလိုရှင်တွေပါရင်းနဲ့ဟစ်အော်လိုက်ခြင်းမှာဦးချော်တင်ဖို့ထိတ်လန့်အောင်ဆရာကြီးဖြစ်နေတယ်။တင်းနေသည်ခြုံထားတဲ့ဆောင်ကိုလှက်လိုက်၍"ကျမမျက်လုံးအယောင်တွေမှိန်သွားတာပြီ။နှာခမ်းတွေခြောက်သွားတာပြီ။ရှင်ပြောကြမလို့ဘူး။ရှင်တို့အတွက်ကျမဘလောက်အလုပ်လုပ်ပေးခဲ့ရလဲ။ဟင်ကိုချော်တင်"တင်းတင်းရဲ့အတန်ကပိုရေကျဲလာတယ်။ရှင်အိမ်အတွက်ဘာတစ်ခုမှလုပ်ပေးနိုင်ခဲ့တယ်လဲ။ကျမဟာအိုင်ရင်လိုမလှပနိုင်ဘူး။အိုင်ရင်လိုမနေရတဲ့ကျမကိုရဲ့ခြုံရဲမှုကိုပဲရှင်ကအပြစ်တင်ခြင်းလားဟင်ဘာဖြစ်သေးတယ်လဲကျမစိတ်ပင်ပန်းရတာတွေကြောင့်ကျမဟာငကြီးကြောင့်ဖြစ်နေပြီတည်တယ်ရှင်ကျမကိုဆက်ဆုပ်နေတာကြပြီကျမတည်တယ်တင်တင်ဦးကျော်တင်ဒီမျိုးလုံးကြောင့်သားနဲ့ကတင်နာကိုကတ်လာရေးအနာကိုမလာနဲ့တင်တင်ဒီချမ်းမြေအော်လာရင်းနဲ့မျက်ရည်တွေစီလာတယ်ကျမရှင်တို့ချစ်ခဲ့တာတွေကအရှုံးတွေပဲတည်လားဒါတွေကိုတစ်မျိုးလင်ကိုတစ်မျိုးကျမချစ်လို့ပင်ပန်းခံခဲ့ရတာတွေအခုတော့ကျမရှုံးနေများများချစ်တဲ့သူဟာများများရှုံးရတာပဲတင်းတင်းဒီတစ်ချက်ရှက်လိုက်ပြီးမှအခုရှင်တို့ကိုကျမနိုင်မီတိလားကျမရှင်တို့ပေါ်မတွေ့ကြတော့ဘူးမချစ်တော့ဘူးရှင်တို့ကိုမချစ်တဲ့နောက်ရှင်တို့ကိုနိုင်တာပဲကျမအနာကိုမကတ်နဲ့အခန်းထဲကလည်းအခုချက်ချင်းထွက်သွားနောက်လည်းဒီခန်းနဲ့မဝင်ခဲ့နဲ့တင်းတင်းဟောတန်းမှာအခန်းပြင်သို့ထွက်လာ၍အစီကံနဲ့သူသားများမှအိတ်ခန်းသို့ပြေးဝင်လာကြတယ်တင်းတင်းဒီအိယာဘောသို့ပြည်လဲလာရင်းနဲ့သွားကြဘသူမှဒီခန်းနဲ့ကိုမလာနဲ့နင်တို့အားလုံးကငါမတွေ့ချင်ဘူးဒီလိုအာကမျက်လုံးကိုစုံမိ၍ပင်ပန်းစွာအသက်ရှူနေတယ်။ညာပိုင်းဆရာဝန်ရောက်လာရမှအိယာဘော်ရဲ့မျက်ရည်စားနဲ့အိပ်ပျော်နေတဲ့ဒေါက်တာနင်ကိုတွေ့ရတယ်။နောက်တနင်္လာနေ့တွင်မူဝက်လုံကြီးတယောက်နဲ့ဆရာဝန်သားတင်းတင်းခန်းထဲကိုဝင်ရတော့တယ်။
ဝေလုံထွက်လာခြင်းတွင်မူပစ္စည်းများကိုခွဲဝေပေးတဲ့စာချုပ်နဲ့ဦးကျော်တင်အားကွာရှင်းတဲ့စာချုပ်ကိုဝေလုံကယူလာခဲ့ပေတယ်။ဤဆက်နူးညံ့ခြင်းနဲ့ပူနေခြင်းမရှိတော့တဲ့တင်းရဲ့ရင်ခွင်ကိုမလိုလားတော့တဲ့ဦးကျော်တင်ဖို့ကွာရှင်းရေးကိုအလွယ်တကူပင်လက်မှတ်ရေးထိုးလိုက်ပါတယ်။အဲ့ဒါရဲ့နောက်ပိုင်းမှာတော့ဦးဟာတင်းတင်းကိုမတွေ့ရတော့ပါဘူး။နေပါဦး။ဒီလိုဆိုတော့ဦးကဩမေ့နေတယ်ဦးကဒေါက်တာနဲ့ခင်မို့ဦးကျော်တင်ပါပဲ။ကျမတို့ဦးကြီးအားအံ့ဩစွာနဲ့ကြည်နေမိတယ်။ဦးစီဒီခံကိုဖြင်းဖြင်းစွာနှိပ်ပေး။သူပြောတာတွေဟာမှန်တယ်မင်းကလေး။မြမြချစ်တဲ့သူဟာမြမြအရှုံးခံရတာပဲ။နောက်တော့ဦးလည်းအရှုံးဖြစ်ရတာပါပဲ။ဦးကဘလောက်များရှုံးလဲဆိုရင်မယိုသေးစကားမင်းကလေးကိုပြောပြရအောင်မေ။ဦးနဲ့အိုင်ရင်ရနေကြပါမယ်။တရားဝင်လင်းဖြစ်ဦးကိုအိုင်ရင်ကမယူဘူးလေ။ကြားဘူးကြားရဲ့လား။ဦးကမှတကယ်ဖြစ်ရှုံးတာမင်းကလေးရဲ့။သူဒီအကွယ်ရဲ့အတန်းကြီးနဲ့တွေ့တွေ့ချာချာရေးလိုက်ပြန်နေ။ဒါပေမဲ့ဦးဟာချစ်ရတဲ့သူကိုသူပါလို့လို့ကျေနပ်ရတာပေါ့။လာစင်မဲ့ဦးဟာသူ့သုံးသမျှဘေရီကိုရှော့ဆက်ရတာပဲ။ငပိစားပြားကအစဦးပါရတော့တာပဲ။အချိန်တွေကြာလေးလေးတင်းတင်းဘလောက်စမ်းဆောင်နိုင်နေဆိုတာဦးသိရလေးလေးပဲ။အော်တကယ်တော့လေအိုင်ရင်ဟာအလှကြီးဖို့လောက်တသက်ထားဖို့ကောင်းတဲ့မိန်းမပဲ။သူဒီတစ်ချက်မျှတပြင်းရှိုင်းလိုက်ရင်နဲ့နောက်ဆုံးတော့အိုင်ရင်ဟာဦးတို့ဌာနကအမြဲတမ်းအတွင်းဝင်နဲ့ယူလိုက်တယ်။ကျမမဦးကြီးကိုကြည်နေတဲ့အားနာတယ်လို့ဖြစ်မိတယ်။ဦးသားရဲ့အိမ်အောင်ကြာလည်းဦးမသိလိုက်ဘူး။နောက်ဆုံးသတင်းကြတော့တင်းတင်းဟာသားရီကိုနေရာချခဲ့ပြီးတော့အပြက်ထွက်သွားတာကိုသားရီကလည်းတင်းတင်းပဲသွားတယ်ဆိုတာမသိခဲ့ဘူး။အခုမှပင်စင်နဲ့ယူပြီးတင်းတင်းနေခဲ့ဘူးရဲ့ဝါခဲမကိုတတိယလို့စုံစမ်းရအောင်လိုက်လာတာပဲ။ဒါဖြစ်တော့တင်းတင်းဆုံးတာကိုဦးသားရီရောဦးရောမသိဘူးပေါ့နော်။ဟုတ်ပါရဲ့ကွယ်။ရောက်လာတော့လည်းသူ့ကိုမတွေ့ရပါဘူး။အမန်တော်မင်းကလေးရေမင်းတော်တင်းတင်းကလောကကိုအနိုင်နဲ့ပိုင်ငယ်နိုင်သူပါ။ဦးမသာအရှုံးပါပဲ။ဦးကတော့အရှုံးနဲ့ပိုင်းရတော့မှာပါပဲ။ကဲဦးကိုခွင့်ပြုအောင်မင်းကလေး။သူ့ကူလေးပါလေ။ဦးသွားကြည့်လိုက်အောင်မင်း။လေကားမှမစင်မီဦးကြီးကတချက်များပြုံး၍ဘဝကိုအောင်နိုင်သူတွေရဲ့နေရာလို့ပြောစရာမလိုတော့ဘူးမင်းကလေး။မင်းကလေးအိမ်ကြီးကတော့အတော်အေးဆန်းရှာတာပဲနော်။ကဲသွားအောင်မင်း။ဦးကြီးတိနောက်ဆုံးနှုတ်ဆက်သွားပြီးလေကားမှဖြင်းဖြင်းစွာဆင်းသွားပါတယ်။အိမ်ရှိလမ်းပေါ်မှာတုတ်တန်စီတို့ဦးကြီးမှတရွေ့ရွေ့လျှောက်သွားပါတယ်။ဘဝကိုအောင်နိုင်သူရဲ့နေရာရဲ့ကျမဘလောက်ဘဝရင်ရှုံးခဲ့ရသည်ကိုတော့ဦးကြီးဟာမသိဟန်ဘူးအချစ်သည်အရှုံးမဲမဟုတ်ပါလားဟုတ်ကဲ့ပါရှင်ဒါတော့စာရေးသူခင်နေယူရေးသားထားတဲ့အရှုံးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားတာပဲဖြစ်ပါရဲ့ရှင်တတိယတပုံနေနဲ့စာရေးသူဖုံးမြင့်ရေးသားထားတဲ့ပဒုံမာနဲ့နိုင်လွန်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ခုပဲဇာတ်လမ်းလေးကိုစတင်ကြအောင်ပါနော်အနောက်ယူမပေါ်ရင်မေးတင်နေပြီဖြစ်တဲ့ညီရဲရဲနေဝင်းကြီးကိုကြော်ပေးလျက်တယောက်တော်အဖွားကသူ့တဲငယ်ရှိရာစီတို့ဝါတောင်ဝေးတစ်ချောင်းရဲ့အကူကြီးနဲ့တရွေ့ရွေ့သွားနေပြီ။ထိုအဖွားအိုရဲ့တဲငယ်သည်သူ့ရှေ့တတဲရှိဝါနရက်ခန့်ဝေးကွာ၍ဝါယုံပင်များနဲ့ဝင်းရံနေတဲ့ခြံတစ်ခုရဲ့အတွင်မှရှိလေတယ်။ဇရာရဲ့ဖီစီချက်တန်းကြောင့်အဖွားအိုရဲ့ကားဒီဂိုင်းတွေကအယူတို့မှလည်းပြိုင်နေကြလေတယ်။ထိုယူတို့ပေါ်တွင်ညိုမဲညစ်ထင်းနေတဲ့ကိုရီတို့သည်သူ့နေရာ၌တုန်လေခွဲ့ချိုင်နေကြပြီတဲ့။ရောင်ထိုးချတဲ့ကြောကုန်းပြင်သည်ခွဲ့နေ၍ဘာလို့ဒီလဲကြည်မကောင်းတော့အောင်ခြိုင်ဝင်နေကြတယ်။အဖွားအိုရဲ့ကိုအထက်ပိုင်း၌မူအဖုံးခွဲ့ဟူ၍ဘာတစ်ခုမှမရှိ။ခေါင်းထက်တွင်သာခောက်ပြီးတင်ထားတဲ့တပတ်နွယ်လေးတစ်ခုရှိတယ်။အဖွားအိုလက်ဝဲလက်သည်လက်ချိုးထင်းစီကလေးတစ်ခုကိုနန်းဆောင်နဲ့ညှိုက်၍ပြေးပိုက်ထားပါတယ်။နေဝင်စေတဘာဝရှုခင်းသည်ကြည်နူးပဲကောင်းနေပေရာအဖွားအိုဤဇရာရုပ်ကိုမြင်တဲ့အခါ၌ဆက်ဆုပ်ပဲကောင်းလာတယ်လို့ဆိုမီဆိုကဆိုတင်လာပြီတဲ့။တို့ရရင်ထိုစကားသည်လောကမှန်ကန်လေးမြည်ကမဟုတ်ပေ။အကြောင်းတော်ကဇရာရုပ်သည်ဆက်ဆုပ်ဖွယ်ရထက်တရားတော်ဝင်ကယူဇရာတရုပ်ကိုပို၍ဆောင်နေတာကြောင့်ပင်ဖြစ်ပေတယ်။ကြည်ပါ။တရံခေါ်ခါကတမတ်မမောစွာဖြင့်နန်းရှုပ်ချင်စရာကောင်းခဲ့တဲ့အဖွားအိုရဲ့ပါမမိုလေးနှစ်စုံကိုမြည်သူကထုံထုံယူဆောင်သွားပါသည်နီ။ထိုနည်းတူစွာပင်ဖိုတတဝါဤကာမဂုံစိတ်များကိုယိုဖေးရှံ၍တက်ကြွစေခဲ့တဲ့တင်သားရင်သားစသည့်အသားဆန်အသားခဲတို့သည်၎င်းနူပြိုခြင်းလက်ဆက်ခြင်းတင်းတယ်ခြင်းစသည်တို့၎င်းအဘယ်သို့ရောက်ကုန်ကြပါမည်နည်းအမှန်ဆိုရင်ညီသူကားမှမယူညီတိနေရာကမှမရောက်ဇရာဆိုတဲ့ဦးမင်းရင်ရောခြင်းသဘောတရားတိုင်းတွေခါမှရော်ရနွမ်းရခြောက်တွေ့ရတဲ့တရွတ်ချက်ကလေးကဲ့သို့အလိုလိုဦးမင်းရင်ရောလာခဲ့ရခြင်းသာလင်းဖြစ်ပေတယ်။ထို့ကြောင့်ဦးမင်းချင်းဖောက်ပြန်ရွေ့ရွေ့ချင်းစားရတရားကိုမသိမမြင်မပေါရောက်သေးသူတို့အားတင်းမြင်ပေါရောက်ကြစေရန်ထင်ရှားပြသတရားချနေတကယ်တို့သာရှိလေသည်လို့ဆိုရခြင်းမိသားဖြစ်ပေတည်း။အဖွားဦးသည်ခြံဝတ်သို့ရောက်လို့ရောက်ခင်ရှိတဲ့အခါအသက်20ခန့်အသားမမေတောင်တောင်ခံခံလူရဲတယောက်နဲ့ဆုံမိလေတယ်။သူဆုံမိသည်ပင်လူရဲကအဖွားနေလို့ကောင်းရလား
ဒီလိုဟူရဲကျေလောင်တော့လေရိုတေကျနာတဲ့အတန်းဖြစ်နှုတ်ဆက်မြင်မြလိုက်တယ်။အဖွားဦးကနားကလည်းလေးရှာသူဖြစ်နေတယ်။အော်တင်မောင်လားဟဲ့။နေအလုတ်သိမ်းလာပြီလား။နေဝင်းဒီအနောင်ယုံမရဲ့ဟိုမဘက်သို့နေစဉ်ပြောက်ွယ်သွားပြီဖြစ်နေတယ်။တို့ရပင်ဆောင်းနောင်ရဖြစ်တာကြောင့်နေဆွဲမကြိုးသေးပဲနဲ့လင်းလင်းကျဉ်းကျဉ်းပင်ရှိနေသေးပေတယ်။အနီးပါကတရက်ပင်မကြီးပင်များပေါ်တွင်ကြီးတို့သည်နာကြီးပွဲရာဆူညံစွာအော်ဟင်းနေကြလေတယ်။အဖွားအိုရဲ့မျက်စိအကြည့်တန်းများသည်အတန်ပင်ကောင်းနေပါသေးတယ်။သူသည်တင်မောင်ရဲ့ရှေ့မှရက်လိုက်ပြီးနောက်တင်မောင်လာခဲ့ရာလမ်းကလေးဘက်သို့တစ်ချက်မျှောကြည့်လိုက်တယ်။ဟုတ်ကဲ့အဖွားဘယ်ရလာရလဲအနင်းကပြန်ရောက်ပလား။ရောက်နေပလားပဲမသိဘူးတင်မောင်ရဲ့ငါလေဖိုးစိန်တို့အိမ်ကအခုပဲပြန်လာတာအေးမယ်နေမကောင်းဘူးဆိုတာနဲ့တွားကြည့်တာဟာဟုတ်လားကျွန်တော်တော့မသိသေးဘူးညမှာပဲတွားကြည့်အောင်ပါပဲအေးတွားကြည့်လိုက်အောင်ဟဲ့တိတ်ကြီးတော့မဟုတ်ပါဘူးထူးထူးထောင်ထောင်ပါပဲဒီမှာလေဖိုးစိန်ကငါ့ဘို့လက်ချိုးထင်းကလေးတစ်စီပေးလိုက်တယ်ဟဲ့ညာညာအေးလာရခါမီးလုံဖို့တဲ့ငါခါကလည်းဟဲ့မအေးလိုက်နဲ့အေးလာရနဲ့ကြိုက်လာတာပဲဟဲ့ခါမဆန်းတောင်ကောက်ဆိုက်ခဲ့ရတဲ့အကျိုးတွေပေါ့ကွယ်ဒါကြောင့်လည်းအတက်နဲ့မလိုက်အောင်ခါကြိုက်နေရတာပဲဟဲ့ပြောရင်နဲ့အဖွားတို့ဒီသူ့ကိုယ်ကိုငုတ်ကြည့်လိုက်လေတဲ့သူစကားမှန်ပေတယ်အဖွားတို့ဒီအသက်60ပဲမပြည့်သေးသူဖြစ်လေတဲ့သူလျက်နဲ့စပင်ဖြူသွားကြအယုတ်ဆိုးလာအောင်အိုမင်းကရဒီမှာပင်ပန်းကြီးစွာအလုံးလုံးခဲရတာကြောင့်ဖြစ်လေတဲ့ဆေးရပင်ပန်းချင်းဒီလူတို့ရဲ့နုနဲ့ပြုံးမြင့်ချင်းကိုရက်ဆက်စွာဖြက်စီးတတ်တယ်မဟုတ်ပါလောအဖွားတို့ဒီအရွယ်ရောက်ချိန်မှာစားပြီးကောက်ဆိုင်သမားဖြစ်နေရွှေညွန်တဲ့တွင်တကုန်းကုန်းနဲ့အလုံးလုံးခဲရရှာသူဖြစ်လေတဲ့တင်မောင်ရဲ့မျက်စိညာသည်ခြံတွင်းကိုတစ်ချက်ကစားလိုက်ပြီးနောက်အဖွားဟိုဟာကျဉ်းနာစွာကြည့်နေမိလေတယ်။ဒါနဲ့မင်းအလုပ်ကိုနေအတွက်ကရလာတင်မောင်။ဟုတ်ကဲ့တင်မောင်ရဲ့အဖွားရဲ့သပင်ညဆိုင်ကလည်းနှစ်ဆိုင်ပဲရှိသေးတော့လူတော်တော်ပဲကြပါရဲ့။ဒါပေမဲ့ကျွန်တော်တော့ကိုပိုင်ဆိုင်ဖြစ်အောင်စူးစမ်းနေရပဲအဖွားရဲ့။နေစားဆိုတော့မကြီးပါနိုင်ဘူးပေါ့။အေးဟုတ်တယ်ဟုတ်တယ်။ခေကြီးကကောင်းတာမဟုတ်ဘူးကွ။လဲလို့လို့လည်းကောင်းတာမဟုတ်ဘူး။ဒီတော့ရိုးရိုးတသားနဲ့ဒါစူးစမ်းပါကွ။ဒါမှလည်းလူလုံးနိုင်မယ်ဟဲ့တည့်ရလား။စိတ်ချပါအဖွားရဲ့အဖွားရဲ့မြေအတွက်ကြောင့်လေကျွန်တော်ပို့ပြီးတော့စူးစမ်းနေပါလေ။ကဲသွားအောင်မယ်ဖွား။အိမ်မြေရေမိုးချိုထမင်းစားပြီးမှကျွန်တော်လာခဲ့အောင်မယ်။ဒါချက်အနှင်းကိုလည်းနားချပါအောင်အဖွားရဲ့။အေးပါဟေးညာနေလို့လို့ပဲငါပြောနေတာပဲ။တတော်ကိုခေါင်းပါရဲ့ဟဲ့။နေ့အနှင်းကဒါပေမဲ့လည်းတဖြည်းဖြည်းတော့ခေါင်းနေလာမှာပါဟေး။ဟုတ်ကဲ့။ဒါနဲ့အဖွားလည်းအသွားလောင်ဆင်းရဲအောင်နော်။ခေါင်းကခဏခဏမူးတယ်ဆို။တတော်ကြလူပြတ်တဲ့နေရာမှာတယောက်တည်းမူးလဲ့နေမှာဖြစ်ဒုက္ခရောက်နေအောင်ပဲ။ကဲသွားမယ်ဖွား။အဖွားတို့ဒီထွက်သွားတဲ့တင်မောင်ကျောပြင်ကိုတအောင်များငေးဆဲကြည့်လိုက်ပြီးနောက်ခြံတွင်းကိုလှမ်းဝင်ကြည့်လိုက်လေတဲ့တို့ရရင်ခြံတွင်းမှာလူရဲလူတန်းဆိုရဘာမှမမြင်ရမကြားရတာနဲ့မြို့ပိုင်းတို့သွားတဲ့လမ်းကလေးစီကိုမျှော်ကြည့်လိုက်ပြန်လေတဲ့ယနေ့ဖို့နောက်ဆုံးသောလင်းရောင်ကြီးများကတစားတစ်စားမင်းမင်းပြောက်ွယ်နေကြတယ်အဖွားတို့ဒီလူရဲလူစားမမြင်ရသဖြင့်တောင်ဝေးကိုထောက်ကားထောက်ကားနဲ့ခြံတွင်းသို့ဝင်သွားလေတဲ့အဖွားတို့ရဲ့ခြံဒီအတော်လေးကျယ်ဝင်၍မကြီးတရက်ပိနေစားတဲ့ပင်ကြီးများနဲ့တတရရရှိလာပြီတဲ့တို့ရရင်ဤချံကိုအဖွားတို့ဒီပန်ဆိုင်သူတရားမဟုတ်ရှာတော့ပြီအဖွားတို့ပန်ဆိုင်သောအရာဟု၍လဲမလုံမလဲသောအမိုးကနဲ့မြေဆိုင်ဝါတဲလီတစ်ခုသာလင်းရှိလေတော့တယ်တရွေရွေနဲ့ခြံတွင်းမှတဲတွင်းကိုရောက်လာတဲ့အဖွားတို့ဒီထင်းစီကိုပြစ်ချလိုက်ပြီးနောက်ဂုံဒီအိစားပြေတက်ဆင်ထားတဲ့ပလက်ကလတ်ထံအဟောင်းတစ်ခုပေါ်ကိုထိုင်ချလိုက်ပြီးတော့အမောဖြစ်နေလေတယ်ဖြစ်ရင်ကကောင်းပေါ်မှာတပတ်ကိုဆဲယူလိုက်ကနှစ်ဖူးမှဆူနေတဲ့ချွေးပေါက်လေးများကိုအတာအယာတုံနေတယ်။သူတို့နေရင်ကလည်းတဲဝါစီကိုမကြမကြမျောရွေးကြည့်မိလေတယ်။နေဆွေများပြောင်ရွာ၍အမောင်ဒီချင်းနဲ့ဝင်ရောက်လာလေတယ်။ကောင်းမလေးနဲ့ဂျာလာကြီးကလား။အဖွားတို့ဒီမကြေမနက်ရေရွလိုက်ကထိုင်ရာမှာတောင်ဝေးရဲ့ကူညီနဲ့ထားလိုက်လေတယ်။ထို့နောက်၎င်းအိယာဝါကွပစ်ပေးရှိမီးလင်းပုတ်ကလေးစီကိုတွားကထိုင်ချလိုက်ပြန်လေတယ်။တဲတွင်၌အခန်းဟူ၍မရှိအိမ်အောင်ပြည့်စီဟူ၍လည်းလယံကျူနေတဲ့ကလတ်ထိုင်တစ်လုံးစစောကအဖွားဟိုထိုင်တဲ့ပလက်ကလတ်ထိုင်တစ်လုံးဝါကုပ်ပြည့်တစ်ခုဝါကုပ်ပြည့်ဘေးနားမှာဘီရိုဟောင်းကြီးတစ်ခုမီးလင်းမိုတစ်ခုနဲ့မီးလင်းမိုတစ်ဖက်ဘေးနားရှိအိုခွက်ပကံတချို့သာလင်းရှိလေတယ်။ဤသည်တို့ကအဖွားဟိုပန်းဆိုင်သေးတဲ့ပစ္စည်းများပင်ဖြစ်ကြလေတယ်။မီးလင်းမိုဘေးဝယ်ထိုင်ပြီးနောက်အဖွားဟိုဒီမိညက်ကလေးတစ်ခုဖြင့်ပြဖုံးထားတဲ့မိခဲတစ်ခုကိုဖော်ထုတ်ယူကပါဇက်နာသူကလိုက်လေတယ်။သူချင်းတွင်ပင်မီးလင်းဖို့ဇွန်၌တင်ထားတဲ့မိခွက်ငယ်သည်အဖွားအိုရဲ့လက်ဝဲလက်တွင်ကိုရောက်ရှိမြောက်တက်လာကမိစားအဖျားသည်မိညံ့ချရှိပြာမစင်သေးတဲ့မိခဲကလေးနဲ့ထီလူထီခင်ဆုံမိကြလေတယ်။အဖွားအိုရဲ့ပါနှစ်ဖက်သည်ခွက်နေရာမှဖောင်းသွားကြ၍အတွင်မှလေသည်ဆုလိုက်တဲ့နှကန်းနှလွာကြမှဝူကနေဒုထက်လာလေတယ်။ဤတွင်လေနဲ့ထီထွေးလိုက်ရတဲ့မိခဲကလေးသည်ဗရံများဆင်းခဲ့သို့ဝင်ငနေဝင်ငနေရဲသွားလေတယ်။
အဖွားတို့သည်မိတာပေါ်အတန်ကြာစူးစမ်းရှာတော့လဲမိတာပေါ်မြေအစားပါမြာတာလင်ကျင်လာကြတာကြောင့်နောက်ဆုံးနှင့်လက်လျှော့လိုက်ကကုပြစ်ပေါ်ရှိကောင်းအောင်မှဓမီချစ်ကလေးကိုထားယူရလေတယ်ဒီတော့မှပင်ဓမီစည်ရဲ့အကူကြီးဖြစ်အလွယ်လွယ်ကူကူမိခွက်တွေမိကြီးတော်မှမောင်းနေတဲ့တဲခက်မှာအနှဲငယ်လင်းလာလေတော့တယ်။အပြင်ဘက်တွင်အမှောင်မှာခက်ဖြောဖြောအပေါ်သို့ခက်ဖြောဖြောလာအောင်ကလေးကကြောက်လာလေတယ်။ထုံညကလာဇန်၃ရက်နေ့ညဖြစ်လေတယ်။ကိုပြည့်စွန်တွင်မိခွက်မှမိတောက်ကလေးများသည်မှိုင်းတလူလူနဲ့ဟိုရင်ဒီရန်လှုပ်ရှားနေတယ်။ထုံဤသူအဖွားရဲ့မျိုးလုံးများမှလည်းကနာမငိမ့်မဲနဲ့အပေါ့တို့ကြီးလိုက်မိခွက်ကိုကြီးလိုက်အပေါ့တို့ကြီးလိုက်နဲ့လှုပ်ရှားနေကြတယ်။တို့နဲ့အတန်ကလေးကြပြီးနောက်အဖွားဟူရဲ့မျက်လုံးများသည်ရုတ်တရက်ငြိမ်သက်သွားကြကမမြင်ရတဲ့အရာတစ်ခုကိုစူးစိုက်နေသည်လားဝေးရီစွာအပေါက်ကိုကြောက်ရွံ့ကြည့်ရှုနေပြန်နေအပြင်ဘက်မြေပြင်တွင်တည်ရဲဝါရည်များတစ်ဖြည်းဖြည်းနက်လာကြလေတဲ့အဖွားဟူသည်ငြိမ်သက်နေရာမှလှုပ်ရှားလိုက်လေတဲ့ထို့နောက်ခါးကြားထဲမှတော့ကြွေးလေးတစ်ခုကိုယူကာဘီရိုစီတို့ကိုယ်ကိုရွှေ့သွားလေတဲ့အဖွားတို့သည်လဝဲလက်ဖြင့်ဘီရိုကိုအားဖြူကန်ပြီးဒူးကိုထောက်လိုက်ကရာလက်ဖြင့်ဘီရိုတော့ကိုဖွင့်လေတဲ့ပွင့်လင်းအတွင်မှာတစ်တာငယ်တလုံးကိုဆွဲယူလိုက်ပြီးနောက်တောင်မြောက်လေးပါးကိုဆောင်ရွက်ကြည့်ရှုလိုက်လေတယ်။တဲပေါင်းမတွေနှင်းချီသည်ရက်နေလေတယ်။အဖွားတို့သည်ခိုးတော့ခိုးထဲနဲ့အမိခံရသူကဲ့သို့ဖြစ်သွားရကကြပြကြရတစ်တာလေးကိုပြန်ထက်လိုက်ကဗီရိုကိုတောက်ခတ်လိုက်လေတယ်။ညီနောက်ကြလှကြည့်ကလားနှင်းချီဘယ်ချိန်ရှိနေပြီလဲ။အဖွားတို့ရဲ့အတန်မှာဒေါသကြောင့်လားမသိတုံနေလေတယ်။နှင်းချီကမူဘာမှမပြောဘဲနဲ့စက်ကူထုပ်တစ်ခုကိုပိုက်ပြီးကိုပြည့်စီကိုရှောက်လာခဲ့လေတယ်။ပြောလေငါမင်းနေတာအကြာတာနဲ့ကျမမိတာဖဖပြောမှကျမပြောပြမယ်နှင်းချီတီသူ့ရဲ့အဖွားဘေးတွင်ထိုင်ချလိုက်လေတယ်အထုပ်ကမူကပေါင်ပေါ်တွင်တင်ပြီးတော့လက်နှစ်ဖက်နဲ့ပိုက်အုပ်ထားလိုက်တယ်အဖွားကနှင်းချီကိုစိုက်ကြည့်လိုက်လေတယ်ဘာလဲဘာမေးစရာများရှိလို့လဲဟင်ခုနကတက်တာလေးထဲမှာဘာရှိလဲဆိုတာဖဖကိုမေးတာများလာပြီတခါမှမပြောဘူးအဲ့ဒါကိုပြောမှအဖွားဖြစ်သူကလဲချောင်းနဲ့နင်လာတဲ့သတွေးကိုမျိုးချလိုက်လေတယ်အချိန်ကြတော့ညီးတိရမယ်လို့ပြောထားတယ်မဟုတ်လားလာပြန်ပြီအချိန်ကြတော့အချိန်ကြတော့နဲ့ဘယ်တော့မှအချိန်ကကြမှာလေနှင်းချီကကလေးငယ်လေးကဲ့သို့နှက်ခမ်းစုပြီးတော့ရှုံရှုံမဲမဲပြောဒီကိုအဖွားကခေါင်းခါလိုက်ပြန်လေတယ်ကြပါတော့မယ်အေးမကြတော့ပါဘူးဟဲ့အဲ့တော့ညီတိရပါစေမယ်ကဲညီမိုးချုံလာကြည့်ကလားပြောစမ်းကကိုအဝိတွင်မိဘတိုင်းနေရလို့ပါဖဖရဲ့နောက်ပြီးတော့တခါရဲ့ထမင်းစားသွားဆိုတာနဲ့ထမင်းမှစားနေလို့ငားမှာပြေမျောလဲရတာဟဲ့ညီအတွက်ပူလဲရတာတကယ်တည်းမှာပဲမနေ့ဖက်မှဆက်ပြီးတိုက်လို့ကောမဖြစ်ဘူးလားဟဲ့ကျတော့ဖြစ်တာပေါ့ဒါမဲ့သူတို့ကတလက်စားတဲ့ပြီးအောင်လှုပ်သွားပါလားကွယ်ဆိုတာနဲ့ဒါနဲ့ဟောဒီမှာဖဖဖို့ပန်းတီတွေစပစ်တီတွေပေးလိုက်တယ်ဖဖရဲ့ဟိုရင်အကိုလေးရန်ကုန်ကျောင်းကခဏပြန်လာလို့လေဘဘကြီးကအဲ့ဒါတွေထုတ်ပြီးတော့နင်ဘွားဘိုးဆိုပြီးတော့ပေးလိုက်တယ်ရော့ဟမ်ဖဖစံမြုပ်လဲကြုံမတော့ဘူးလားမီးဖို့လဲမီးမရှိဘူးအေးဘိုးစိန်မိမမမာတာတော့ကြည်နဲ့သူတို့ကပဲငရဲစံမြုပ်ကလေးတိုက်လိုက်လို့တောက်ခဲ့ရတယ်နေပါဦးကြာတာမို့ကျုံမောင်ထွန်းညိုကဘားစိန်များပောက်ပြီးတော့ဒါတွေကိုပေးလိုက်ပါလေဖဖကိုစားစီခြင်းလို့ပေါ့ဖဖရဲ့ဘာကြောက်ရမှာလဲတခါမှမပေးစဘူးပေးလိုက်လို့ပါအေးမှန်စမ်းစပစ်တီးဆိုတာတသက်မှာနှစ်ခါလားသုံးခါလားပဲစားဘူးလေဒါတော့နင့်ဘုရားအတင်းဝယ်ကျွေးလို့ဒီတော့ကငါမမနေတော့ပေါ့ပြောပြောစစအဖွားကိုဒီစပစ်တီးတစ်လုံးကိုရွရွရလေးခြံတွေဖြုတ်ယူကနှက်ခမ်းတွင်တည်၍ဆုပ်ယူလိုက်လေတယ်ရှင်တင်တင်ကြီးပါကလားဟေးအနံကလေးကတော့အတင်းသာဒါဖြစ်ပန်းသေးစားပါလားအဖွားရဲ့နေအောင်ကျမဓာယူပေးမယ်ဟဲ့ဟဲ့နေပါအောင်ဟဲ့အခုမှတတိယလေဖះအောင်ရင်ကက်အောင်မပေါ့ဟဲ့။အိုးလေးလုံးတော့မှာပဲဟာ။ជីជីတလုံးရွေးထားပြီးတော့မနက်မှကတ်တာပေါ့။နှင်းကြည့်ဒီအဖွားဖြစ်သူအားဓာယူပေးပြီးလေရင်ရွေးအိုတရအတွက်မိဖို့တွေမိနှွေးလေတယ်။ပန်းဒီမှာရန်နံကလေးများသည်သူတို့ရဲ့တဲငယ်လေးအတွင်းဝဲကြာရွေးနေလေတယ်။ဒါနဲ့တို့ကိုရောဘယ်တော့ဖယ်ပေးရမယ်လို့ပြောလိုက်သေးသလားနှင်းကြည့်။ပန်းဒီစိတ်ကလေးကိုမြုံနေရမှာမေးလိုက်တဲ့အဖွားရဲ့စကားကြောင့်နှင်းကြည့်ဒီမျက်နှာပြတ်သွားလေတယ်။မပြောပါဘူးဖဖရဲ့နှင်းချီရဲ့အတန်မှာလေချောင်းတန်ပါသွားတယ်။တို့ရမယ်အဖဖြစ်သူကတတိမချားမိလိုက်ပြီ။မသိပါဘူးအေး။မပေးစဘူးသူတို့တတိစာရီကိုပေးလိုက်တော့တို့ကိုပြရင်လည်းဝမ်းချတာများလားလို့။နှင်းချီရဲ့မျက်နှာသည်အဖရှိရာသို့ဆက်ခနဲလဲသွားတယ်။နှလုံးစုံတွင်မျက်ရည်များလည်းလဲလာကြလေတယ်။အော်တခုမေးနေသေးတဲ့အဖရဲ့နေလဲရလေ။ကျမရေတွင်မှာဝိတွေလျှော်နေတော့အကိုလေးအေးချိုကပြောတဲ့အဖရဲ့နှင်းချီရဲ့နေမှလည်းအားရနားရတယ်မရှိဘူးပင်မလိုက်တာရဲ့။ဒါနဲ့ကျမစင်ရသားပဲကိုအကိုလေးရေဒီလိုပဲလုပ်ရတာပေါ့လို့ပြန်ပြောတော့ဟိုနေုံနေရေဟာဒီလိုလုပ်မျိုးနဲ့မတန်ပါဘူးဟဲ့ကြည်စမ်းနေသားရေးလေးတွေဟာတချို့မျိုးသူတွေထက်တောင်ဖွေးနေသေးတယ်တဲ့ပြီးတော့ပြောသေးတယ်နေုံမြင်ရတာညီမကလေးရင်းလိုပါပဲတနာလာတယ်တဲ့ဖဖရောနေကောင်းရလာတယ်ကျမဟုတ်ကဲ့ကောင်းပါတယ်ကောင်းတယ်လည်းမကောင်းတယ်လည်းပါပဲလို့ပြောတော့နင်တို့လည်းဒုက္ခပါပဲရော့ရော့နေဖွားဖို့ငွေငါးချက်ဆိုပြီးတော့ဟောဒီမှာ
အိတ်ထဲမှငွေစက်ကိုခေါလီတစ်ခုကိုနှိုင်းယူလိုက်၍ငွေ၅ချက်တန်တရွက်ကိုပေးလိုက်တယ်။ရော့ပါပါ။နှင်းကြီးရဲ့လက်ကလေးတီတန်လန်းဖြစ်နေလေတယ်။အချောင်းတော်ကအဖွားကငွေစက်ကိုခေါလီကိုလှမ်းယူမဲ့အစားနှင်းကြီးကသာငွေစက်ကြီးနေတာကြောင့်ဖြစ်လေတယ်။ယူလေးပါပါရဲ့ဘာငေးကြည့်နေရလဲ။နှင်းကြီးကကြောင်တက်တက်လေးနဲ့ထပ်ပြောတော့မှအဖွားဒီငွေစက်ကိုလှမ်းယူလိုက်တယ်။ပြီးတော့စက်ကိုခေါလီကိုငုံကြည့်နေလေတယ်။သူ့ဖေသဘောဆိုသလောက်သူ့သားကိုလေးရတော့သဘောကောင်းရှာပါတယ်အဖွားရဲ့ရုပ်ရည်ချင်အောင်ကြည့်ပါလားဘဘကြီးလိုပုတ်တူတူမဟုတ်ဘူးကြည်ကြည်လင်လင်နဲ့တိတ်ကျက်တည်းရှိတာပဲနေပါရီပြောနေရလဲနင့်ကြီးဒါနင့်လိုမဟုတ်ပါကလားဟိုးအဖွားကလေဒါပြောတာအပြစ်လားလို့တကယ်တည်းမှာပဲဒီဟာကိုလေးဟာသူ့ဖေနဲ့မတူတဲ့အကြောင်းပြောနေတဲ့ဥစ္စာတော်ပါ ਈ ကို့အကြောင်းကိုပြောစမ်းပါဒါနဲ့ညနေကတင်မောင်းနဲ့တွေ့တယ်ဟဲ့အခုညလာဦးမယ်တဲ့ငါ့ကိုပြောသွားတယ်အဲ့ဒါဘာဖြစ်လဲကြည်နေတဲ့နင့်ကြီးရဲ့ညနာလေးကညိုသွားလေတယ်လက်တစ်ဖက်ကမူချေးကန်အင်းကြီးအင်းလေးကိုစမ်းတက်လျက်ရှိနေလေတယ်။ဘာဖြစ်ရမလဲဟဲ့။ဒါမျိုးဆိုရင်တော့ညီကမကြားချင်ဘူးပေါ့ဟုတ်လား။ဟုတ်တယ်ကျမသူ့ကိုမှမကြိုက်ပဲ။ညီကဘာကြောင့်များမကြိုက်ရတာလဲ။ဒီလိုရိုးသားတဲ့တငယ်မျိုးရဖို့ရဟာဘလို့ရှာတယ်လေညီတည်ရလား။အလုပ်ကိုကြိုးကြိုးစားစားလုပ်တယ်အတော့စားခင်းတယ်။ကြီးပွားခြင်းနဲ့စိတ်လည်းရှိတယ်။ရိုးသားတဲ့နေရာမှာဘိုးဘွားကစပြီးတော့လူရိုးတွေကြီးပဲ။ငါတို့လည်းဆိုတာဟာလေပင်ဖက်ပေါင်းလာရခဲ့စားတဲ့လူတွေပဲဟဲ့။ဟိုးဘာပြောပြောဒီသားမေးရတော့စိတ်ကူးလို့မရပါဘူး။တယ်လေညီကတော့ဟိုငါမပြောလိုက်ချင်ပါဘူးညီကညီသားကလေးဖြူတာနဲ့ဟဲ့ညီကုံညီညီဖျားလောက်များမှတ်နေသလားဟင်ဟိုဖပလည်းနော်ကျမငယ်ပါသေးတယ်ဖပရဲ့လင်လဲမြူချင်သေးပါဘူးဘာငယ်ရမှာလဲငါဟာနေရွယ်တော့ငါတာဝူကိုရင်ငွေထဲမှာထည့်ပြီးတော့နှို့တော်တိုက်နေပြီမိန်းကလေးဆိုတာအရွယ်ကောင်းတော့ကိုကိုလူတွေကလူချင်းတော့မှာကိုနဲ့တင့်တော်ရဲ့လူကိုယူလိုက်တာအကောင်းဆုံးပဲကြည်လေငါဆိုရင်နင့်ဖိုးနဲ့တေးမပဲခွဲကြရတယ်မဟုတ်လားတော်စမ်းမှာတော့ဖပရဲ့ခေါင်းရှုံလုံးတော့ပါကျုပ်မှာပေါ့လေညီတဘောနဲ့မှမတိုက်ဆိုင်မဲကိုခုနစကားမျိုးဆိုရင်တော့ညီပြောလို့တော့မဝဘူးမဟုတ်လားဟိုဖဖွားလေဘာရင်းများပြောနေတာလဲနော်အကိုလေးအေးချိုကတဘောကောင်းလို့ကောင်းတယ်လို့ပြောတဲ့ဥစားဒါမပြောရဘူးလားပြောရပါတယ်အေးပြောရပါတယ်ဒါပေမဲ့ညီတီထားဖို့ကလူဟာမျိုးရိုးလိုက်တယ်ဆိုတဲ့ဟာကိုပဲဒီပုတ်ထဲကဒီပဲပဲကြားရလားတဖန်သေးလို့အပေါ်ကလှပြီးတော့ဝင်းနေပေမဲ့အထဲကပိုးတွေရှိနေမှာပဲအပြင်ကရုပ်ဆိုးပေမဲ့လေအထဲမှာတော့ရွှေလိုဝင်းနေတတ်တယ်ဟဲ့ခတ်တယ်ခတ်တယ်ညီတို့ရဲ့လေးတွေကိုပြောရတာတိတ်ခတ်တာပဲကဲခန့်ရင်လည်းခန့်နေတော့ကျမရေချိုးအောင်မယ်အေးချိုးချင်ချိုးချင်ငါပြောနေရတွေဟာညီအတွက်ပါအေးညီခုလိုပင်မမန်လုံးနေရတော့ငါစိတ်ထဲမှာနည်းနည်းမှမချိပါဘူးကြည်စမ်းဒီခြံကလေးမှာနေရဖို့ကိုနေဝင်ကနေထွက်သူတို့ရဲ့အိမ်မှာတွားတွားပြီးတော့လှုပ်လိုက်ရတာပြီးတော့သူတို့ဘေးစားကလေးတွေကိုမဝတော့ပါစားနေရတဲ့ဘဝဒါတောင်တို့ကိုဒီခြံကထွက်ခိုင်းနေသေးတယ်မဟုတ်လားဘယ်လောက်ရက်ဆက်သလဲဟင်တကယ်ဆိုငါတေးမဖြစ်ဖြစ်ဖြစ်နှင်မာတော့လားငါတီးဖို့ဟာလေတိတ်မကြတော့ပါဘူးဒါကြောင့်ညီကိုပြောတာပေါ့ငါမြည်ရင်တင်မောင်ကလေးကိုပဲယူပါလို့ညီယူလိုက်တယ်ဆိုရင်အဖွားစိတ်အေးရမှာပဲအဖွားကိုပါသူ့အိမ်မှာကိုယ်ဝယ်ဝတ်ပြုထားပါမယ်လေဟေးအဖွားရဲ့ဘိုးဘွားပြည်ပင်တွေကစပြီးတော့နေထိုင်ကောင်းချောက်သွားတဲ့နေရာမျိုးဒီခြံကိုခွဲသွားမှာတော့မချိစရာကြီးပေါ့ဒါပေမဲ့အခုတော့သူများပစ္စည်းဖြစ်နေမှာကိုငါမြည်အတွက်ငါမြည်တို့အိမ်သွားလို့ရတဲ့ဝတ်ကကျုပ်ဖို့အတွက်တော့အဖွားခွဲပါမယ်ဒါကြောင့်လေအဖွားကငါမြည်ကိုတိုက်တွန်းနေရတာပါကဲသွားကြည့်ရေချိုးကြည့်တော့အပြင်တွင်လာရောက်တဲ့အရေးတို့သည်ဖက်ဆက်လာပါနေကြသလောက်တဲတွင်း၌ကနီးချင်းချင်းမီးရောင်တဲ့မိဂိုးတို့သည်အယုံဆိုးနေကြတယ်။နင်းကြည့်သည်အပေါ်အင်းကြီးနဲ့ဗော်လီကျဲသီးတို့ကိုဖြုတ်လိုက်ပြီးနောက်ရင်ရှားလိုက်လေတယ်။ပြီးနောက်အင်းကြီးများကိုချုပ်လိုက်၍အဖွားနေကုပစ်ပေါ်တွင်တင်ပြစ်ခဲကတဲပြင်ကိုရေချိုးရန်ထွက်သွားလေတယ်။အဖွားသည်တယောက်ထဲကျဲရရာကမြင်းမကလေးရဲ့အဝတ်များကိုငေးကြည့်နေမိတယ်။တို့ကြည့်ရင်နဲ့အဖွားရဲ့နှာဝရင်တင်းနေတဲ့တန်းချင်းရက်နဲ့များဒီပြက်ပြဲသွားကချွေးနဲ့များကိုရှူရှိုက်မိသဖြင့်ခေကနဲ့တပြင်းကြီးတလုံးကိုချလိုက်ကမြေကလေးအင်းကြီးများကိုမာယူလိုက်မိလေတယ်။ဤတွင်အဖွားရဲ့လက်ချောင်းကလေးများဒီမာကြည့်ကြည့်အရာများကိုစုပ်ကန်ဆန်းတက်မိသွားတယ်။ဘာရီများပါလေလေးလေးလန်လန်နဲ့အဖွားဒီတီးချင်စောနဲ့မြေမကလေးရဲ့ချွေးကန်အိတ်ခဲကိုလက်နှိုက်လျာဘူပြားလေးတစ်ခုနဲ့ဘူးရှိလေးတစ်ခုကိုတွေ့ရှိရလေတယ်။ဘူပြားကလေးကိုဖွင့်ပြကြည့်တဲ့အခါပန်းနုသွင်းမွေးနေတဲ့ပေါန်နာဘူးကလေးဖြစ်ကြောင်းအဖွားချက်ချင်းမေးသိလိုက်တယ်။မှန်ပေတယ်။ပုံပေါန်နာဘူးလေးဖြစ်တယ်။ထို့နောက်အဖွားဒီဘူးရှိလေးကိုဖွင့်ကြည့်ပြန်တယ်။ဒီဟာလေးကိုတော့ဘာမှမသိခြောက်လုံးပြူးကြည့်ဆန်ခဲ့တော့နီနီရဲ့အတောင်ကလေးဖြစ်ပေတယ်။အဖွားဒီနှကန်းဆူစီကိုမမြင်ဘူးသူဖြစ်လေတယ်။နေတို့ပင်ဖြစ်စီအဖွားကတော့ရိမ့်မီနားလည်လိုက်လေတယ်။ထို့ကြောင့်ပင်အဖွားရဲ့စိုက်နေတဲ့နှလုံးစုံတို့မှမျက်ရည်စားတို့သည်စီးကြလာကြကဟင်းငနဲ့ရှည်လာတဲ့တပြင်းကြီးကိုချလိုက်မိလေတော့တယ်။အဝေးမှမယ်တလင်တန်းဒီတဲသွင်းကိုခက်တက်တက်လေးပြေးဝင်လာလေတယ်။အဖွားဒီနားလေးသူဖြစ်တဲ့ဖြစ်မကြဘဲနဲ့မြေဆိုးပေါက်ကလေးကဲ့သို့
တော်တော်ဝဝလှလှပြပြလေးဖြစ်နေတဲ့သူမြေမာလေးတနခါတွေးတီကိုငေမောကြည့်နေလေ။ဟောလာနေပါပြီကောဖဖရဲ့ကိုတော်မြတ်ကလေး။ဘာ?ဖဖရဲ့ကိုတော်မြတ်ကလေးလာနေပြီလို့ပြောတာမေဒလင်တက်လက်နဲ့နှင်းချီတီအမှန်နဲ့နိုင်မမဲရွယ်လေးဖြစ်သွားတဲ့သူ့ရုပ်လေးကိုသူကြည့်နေတဲ့သဘောကျနေလေတဲ့။သူဒီကိုရဲ့ကိုကြည့်ရအတော်ကလေးပီတိဖြစ်နေတယ်။တနခါတွေးပြီးရခါနှင်းချီတီသူမျက်နှာလေးကိုကြက်ကြက်နနလင်းကြံချဲသားလေတဲ့။ပြီးရင်ချွေးကန်အိတ်ထဲမှပြီးပွန်ရာပေါနာဘူးလေးကိုအသာထွေ၍ဖွားစီသို့တဆက်ခေါင်းငယ်ကြည့်လိုက်တယ်။အဖွားကသူ့ကိုမကြည့်အပေါဝါစီကိုသာငေးဆိုင်နေတယ်။ဤတွင်မှသူသည်စိတ်ချလက်ချပေါနာဘူးလေးကိုခွင့်ကအပေါ်မှဆက်ကူပါလေးကိုဖောက်လိုက်ပြီးလင်းပေါနာမှုတ်ကလေးအနေငယ်ကိုယူ၍နနဘော်တွင်ပုတ်တက်ချဲလဲလိုက်လေတယ်။နှင်းချီသည်တမတ်စရာကောင်းတဲ့နှင်းချီကလေးဖြစ်လာလေတယ်။မက်ဒလင်တန်သည်တဖြည်းဖြည်းကျဲလာလေတယ်။အမဲယုံနဲ့ဟင်းအိုမှအာမနာလေတယ်။နှင်းချီသည်ဒေါမန်ကလေးနဲ့ရေရွတ်လိုက်ကနှကန်လေးများကိုဆူလိုက်လေတယ်။သူရဲ့လက်ထဲတွင်ကနှကန်ဆူစီဘူးလေးသည်တခင်မလိုချတိုင်းအတုံးတော်ခံရအစင်သေးဖြစ်နေလေတယ်။ဒေါ်တော်နှင်းချီသည်ရုတ်တရက်ချက်ချင်းဘူးကလေးကိုပြန်ပေးလိုက်လေတယ်။ပရင်ကလည်းဖဖအိတ်တော်မှာပဲတိတ်တိတ်လေးထပြီးတော့ဆူကြည့်မယ်။ဒီလိုတိုးတိုးလေးဆူလိုက်ပါလေ။မက်ဒလင်တန်သည်ချမ်းသာသူပင်ရောက်လာပြီဖြစ်သဖြင့်နှင်းချီသည်လည်းကြပြကြရထလိုက်တယ်။ထို့နောက်အဝေစားများကိုဝေလိုက်လေတယ်။တင်မောင်ရဲ့မဲဇလင်တန်သေးလည်းရက်သွားပြီတင်မောင်ရဲ့ကိုယ်သေးတဲပေါင်းမှာပေါ်လာလေတယ်။ထမင်းစားပြီပလားအနေ။တင်မောင်ကစတဲ့နှုတ်ဆက်ကတဲသွင်းကိုလှမ်းဝင်လိုက်လေတယ်။သူသည်ကလတ်ထန်တစ်လုံးနဲ့အေးအေးဆေးဆေးထိုင်ချလိုက်လေတော့တယ်။နှင်းချီကမူရင်ွေးအုပ်ကိုကရုတ်ခွေပေါ်ကိုချရာကခေါင်းကိုနှိပ်ဝေးတာအပြေးပေးလေတယ်။ဟိုးအဖွားတို့ကပန်းသီးတွေစပြည့်သီးတွေနဲ့ပါကလား။ဘဘကြီးပေးလိုက်တာပါတော့ကျုပ်တော်ဝယ်မစားနိုင်ပါဘူး။နှင်းချီကအညာပြောကလေးကိုပြောလိုက်သည်ကိုတင်မောင်ကသဘောကျစွာရေးလိုက်စဉ်အဖွားကဘာပြောတာလဲဟဲ့သူတို့အားလှမ်းပေးလိုက်တဲ့ဖြစ်ဟိုးပန်းသီးတွေစပြည့်သီးတွေနဲ့ပါလားဆိုလို့ဘဘကြီးတို့ပေးလိုက်တာပါလို့ကျမကပြန်ပြောတာပါနားလေးတဲ့ဘွားကြီးအားနှင်းချီကပြန်ပြောပြလေတယ်အေးကွယ်ကြာတာမူကျတူတန်းရန်ကောင်ကပြန်လာလို့ငါစားဖို့ဆိုပြီးတော့ပေးလိုက်တဲ့ဟဲ့စားပါအောင်လားတင်မောင်နေပါစေအဖွားဟုတ်တယ်မောင်ကြီးဆုံနေတော့ညနေကကျွန်တော်တွေ့သေးတယ်ကျွန်တော်တို့တော့ဘာလို့နေကြသလဲမာကြရဲ့လားနဲ့ဖော်ဖော်ရွေပဲနှုတ်ဆက်ပါလေ။ "तू ကသူ့အဖေလို့မဟုတ်ဘူး။အတော့ကိုစိတ်နှလုံးကောင်းနေ။နှင်းချီကဝင်ထောက်တီကိုတင်မောင်ကခေါင်းညှိလိုက်ပြီ။ဒါနဲ့သူ့ကိုဘယ်သူကပြောလိုက်တယ်မသိဘူး။ဘယ်နဲ့ခမရနှင်းတို့အိမ်ကိုခဏခဏဝင်ထွက်နေရဲဆို။မစွန်သေးဘူးလားတဲ့။ကျွန်တော်ကိုမေးတယ်အဖွားရဲ့။ဒီတော့ရှင်ကဘယ်လိုပြောလိုက်တယ်လဲ။နှင်းချီရဲ့မျက်နှာလေးကနေသွားလေတယ်။ဘယ်လို့မှမပြောပါဘူး။ပြုံးပြီးပဲနေလိုက်တော့တယ်။အေးဗျာခမရနဲ့ဆိုရင်တော့အနှင်းကလေးဟာစင်းအောင်စင်းရဲ့ဘွားကကျွတ်လွန်မှာပါပဲတဲ့။ကျွန်တော်ကလည်းအလုံးဝမ်းတာမှာပါပဲတဲ့။အော်အော်ဒီလိုပဲပြောလိုက်သလားတင်မအလကားပလီနေတာပါတင်မရှင့်စကားကိုဖွားဖွားကတာယုံမသိလားကျမတော့မယုံဘူးမယုံလေးရတယ်မှာမယုံဘူးရှင့်သိရလားဩခက်ပါပြီးတော့အနည်းရေမယုံရင်မနဲ့ကြသွားမေးကြည့်ပေါ့မလိုပါဘူးရှင်လေကုံခံပြီးတော့ဘာလို့မေးနေမှာလဲတကယ်လို့သူကပြောဦးတော့ကောကျမရှင့်ကိုယူပြီးတော့အဝေးကြီးရှင့်အဝေးကြီးဟဲ့ကောင်းမကလေးနေဟာတက်ခက်ပါကလားယင်နေပါစေဖွားဖွားရေပြောပါစေသူပါပြောပြောကျွန်တော်ဒီခံပါရေအမေជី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 မခံလို့ရရှင်ကဘာလို့အုံးမလဲဒီကောင်မလေးနော်တင်ငါမိချင်းနဲ့ပေါက်လိုက်ရစကားကိုကောင်းကောင်းပြောတာမဟုတ်ဘူးနှင်းချီတီငြိမ်သွားလေတယ်တိုးတော်နှကန်းကိုကဆူထားလေတယ်တင်မောင်ကမူကြည့်မဝသလိုနှင်းချီရဲ့မျက်နှာလေးကိုအားမလို့အားမရငေးဆိုင်နေလေတယ်ကဲတချင်းတစ်ပုဒ်လောက်ဆူတီးပါလားတင်မောင်ငါငငယ်ရတော့အတော်ဝါဒနာပါခဲ့တဲ့ဟဲ့ဟုတ်ကဲ့ဘဝဘာတချင်းတီးရမလဲရှေးတချင်းတွေကပေါ့ဟဲ့နေအောင်နေအောင်ထူမခြားနာနဲ့နေရသလားရရရဲ့ဘွားရဲ့အေးအဲ့ဒါဒီဆန်ကွယ်ဖျားကိုပါအာယုံပြူရတာပေါ့တိတ်ကျင်နူစရာကောင်းနေဟဲ့တင်မောင်ဒီမဲဇလင်ကိုကျိုးပြန့်ဆန်နေတယ်ထို့နောက်မတိုးမကျဲလာတဲ့အတန်းနဲ့ထူမခြားနာတချင်းခံကြီးကိုစတင်လိုက်နေတယ်အဖွားရင်မိထားတဲ့မျက်စိများအတွင်းဝယ်မှာတော့ဗုဒ္ဓမြတ်စွာသည်ရောင်ကြီးတော်၆တွယ်နဲ့ကိုမျိုးဆန်ပဲနေလျက်နှင်းချီရဲ့ငေးမောနေတဲ့မျက်စိအာယုံတွေကရွှေတကုံဖျားကြီးသည်မမမမကြီးပေါ်ထင်လျက်ရှိနေကြနေတယ်တဲဝရင်စံတော်တွင်တဲ့အတန်90ခန့်လူရည်မုံတရားပြက်လာနေတယ်။နှင်းကြီးကဟင်ဘဘကြီးဆိုလိုက်၍တင်မောင်ကလည်းမက်ဒလင်ကိုရက်လိုက်ကထိုင်ရာမှထားလိုက်လေတယ်။မင်းကအစိုးအတီတော်တော်ကောင်းတာပဲမောင်တင်မောင်။ဘယ်နဲ့ကြီးတော်နေကောင်းရဲ့လား။ဘသူလဲဟဲ့ဘာလဲသူပြောတာ။ဘဘကြီးဖဖရဲ့နေကောင်းရဲ့လားတဲ့မင်းနေတယ်။အနှင်းကပြပြစလဲလဲထားပြီးပလက်ကလက်ထန်ကိုဆွဲယူပြီးတော့ထိုင်မှရန်ထိုးပေးလေတယ်။အော်အော်နေကောင်းပါလေ။ဘယ်နဲ့မလာစဘူး။အလဲပါပဲကြီးတော်ရဲ့လမ်းကြုံနာနဲ့ခဏတစ်ဖြုတ်လေးဝင်လာတာပါ။အော်အော်ဟဲ့နှင်းကြီးရင်ွေးထည့်ပေးပါဟဲ့အမီတော်မရှိဘူးကွယ်။ဟိုနေပါစေကိစ္စမရှိပါဘူး။ဒါနဲ့ပန်းသေးတဲ့စပြည့်သေးတွေစားကောင်းရလား။ဟိုမောင်တင်မောင်ထိုင်လေးကွယ်ကိစ္စမရှိပါဘူး။
ဥထုံးညိုကဘလက်ကလန်ထိုင်ပေါ်တွင်ထိုင်ဆောင်ရင်းနဲ့တင်မောင်အားထိုင်ခိုင်းသဖြင့်တင်မောင်သည်ပြန်၍ထိုင်လဲနေတယ်။ဥထုံးညိုသည်နှင်းကြီးရဲ့ဘက်ကိုလှည့်လိုက်နေတယ်။ငါမလိုက်တာပြောပြီးပလားနှင်းကြီး။ဟင်အင်းမပြောရသေးဘူးဘဘကြီး။ကောင်းပါရဲ့ကောင်းပါရဲ့။အခုလိုပြေးလိုက်တော့တာရုခေါ်ပါရဲ့ကွ။ဘာဝင်များပြောနေကြတာလဲကွ။ဘာမှမဟုတ်ပါဘူးကြီးတော်ရဲ့ဒီမှာနှင်းကြီးနဲ့စကားပြောစရာလေးရှိနေလို့။ဩဩ။အဖွားတီစပြေတီလေးတလုံးကိုကောက်ကန်လိုက်လေ။ဘာလို့မပြောရသေးတာလဲနှင်းကြီး။အပြောခက်လွန်လွန်မှာဘဘကြီးရဲ့ဒါကြောင့်မနဲ့ကြမှာပဲပြောတော့မယ်လို့ငါအထင်သာပဲဒါကြောင့်ငါလိုက်လာခဲ့တာဒါဖြစ်ဘဘကြီးကိုယ်တိုင်ပဲပြောတော့မယ်ပေါ့ဟေးနင့်ကိုပြောခန့်ခဲ့တာကြားလာပြီမဟုတ်လားနင့်ကမပြောတော့ငါကပြောရတော့မှာပေါ့ကျမကိုမတနာတော့ဖဖကိုတော့တနာပါလို့ပြောပြစီဘဘကြီးရဲ့ဖဖကလည်းတိတ်ကြကြနေရတော့မှာမဟုတ်ပါဘူးဖဖခေါင်းချသွားရင်ကျမလည်းတော်တော်နှင်းကြီးအခုဟာတော့ငါမို့ဒီလောက်သဘောကောင်းပြီးတော့ထားခဲ့တာကြည့်လေငါတို့ဘလောက်နင့်နာခံတယ်လေအခုဆိုတော့ဝပြေးလာတဲ့သူတွေကသူထံကအလူရဲ့ဒီမျိုးကိုလိုချင်နေကြတာဟောနင်တို့ကရှိနေတော့ငါလိုချင်တဲ့ဈေးလည်းမရဝဲမဲ့သူကလည်းဆိုင်ငန်ငန်ဖြစ်နေတာပေါ့ကဲလေနင်စဉ်းစားကြည့်စမ်းဟုတ်တော့ဟုတ်ပါရဲ့ဘဘကြီးဒါပေမဲ့ဒီမျိုးကိုခုမရောက်ရလို့ဘဘကြီးတို့မှဘာမှဖြစ်မသွားနိုင်ပါဘူးတနေ့ကျတော့လည်းရောက်ရမှာပါပဲကျမတို့မှသာစားစရာလဲငွေမရှိနေစရာကလည်းညီမရှိမလို့ဒါနင်တက်တက်ကတ်ပြောတာပဲနေကြီးငါတည်ရတဲ့လောက်ဆိုရင်ဟောဒီမောင်တင်မောင်ကနင့်ကိုတပိုင်းတည်လာအောင်လိုချင်နေတယ်မဟုတ်လားဒီတော့နင်တို့အိမ်အောင်ပြုတ်လိုက်ကြရင်နင်တို့ရဲ့တောင်းဝင်ကိုသူကယူမှာပေါ့ဟုတ်တယ်မဟုတ်လားမောင်တင်မောင်တင်မောင်ကခေါင်းကိုညှိလိုက်လေတယ်။နားလေးတစ်ပြေဘာတွေပြောနေကြမှန်းကိုမသိရှာတဲ့အဖွားဟိုကမူသူတို့အားငေးကြည့်နေလေတယ်။တို့ရတွင်အဖွားဟိုဒီငယ်ရာကကြီးလာသူဖြစ်သဖြင့်ရိမ့်မိလာပုံရလေတယ်။သူဒီမြုံနေတဲ့စပြေတီးကိုထွေပြလိုက်လေတယ်။ဒီမှာမောင်ထွန်းညိုမောင်ထွန်းညိုဒီအဖွားဟိုဘက်ကိုလှည့်လိုက်လေတယ်။သူဒီအဖွားဟိုနားသို့ကတ်သွားမိပြီးမှတခုခုသတိရလာဟန်နဲ့ခါနာမှာညှက်လာတဲ့စက်ကူလေးလေးတခုကိုလက်နောက်ပြန်ဆွဲယူလိုက်ပြီးလင်းနှင်းကြီးအားကန်လိုက်နေတယ်။လမ်းမှာဘာအေးဆိုတဲ့တငငယ်နဲ့တွေ့ပြီးတော့သူကနှင်းကြီးကိုဒီထုတ်လေးသွားပေးမလို့လို့ပြောတာနဲ့ငါပဲပေးလိုက်မယ်ဆိုပြီးယူလာခဲ့တယ်။ရော့ရော့ညှိုးနေတဲ့နှင်းကြီးရဲ့မျက်နှာကလေးဒီရုတ်တရက်လမ်းသွားကကပြားကရစက်ကူလေးလေးကိုဖြည့်ကြည့်လိုက်ပြီးတွင်ဟဲနှင်းကြီးဒီဆွေဆွေခုံမီအောင်ဝမ်းသာသွားတယ်။တူလက်ထဲမှာနိုင်လွန်အင်းကြီးကလေးဒီဖွေးဖွေးလက်လက်နဲ့မီးအောင်နဲ့ပြက်ခနဲပြက်ခနဲဖြည့်ပေးနေလေတယ်။ဟဲ့အဲ့ဒါဘာလဲနှင်းကြီးနှင်းကြီးဒီဦးထွန်းညိုကိုပဲမေးသွားကသူ့ဘွားစီကိုပြေးသွားနေတယ်ကြည်စမ်းဘဘနိုင်လုံဆိုတာဒါပေါ့ဘဘရဲ့မလှဘူးလားယင်ဖះဖះအဖွားဟိုဒီနိုင်လုံအင်းကြီးကလေးကိုကိုင်ရင်းနဲ့ဖះတားလိုက်လေတယ်သူဒီအတော့ကိုပဲတုံလှုပ်သွားပုံရနေတယ်ဒါဘသူကပေးလိုက်တာလဲနှင်းကြီးဘသူကနှင်းကိုပေးလိုက်တာလဲလေဘသူကရမလဲဘဘရဲ့အကိုလေးကကျမကိုပေးလိုက်တာပေါ့နင်းလည်းလုံကကျမကိုပြောသွားတယ်နင်းဘုံကနိုင်လုံအင်းကြီးကလေးချုပ်ပေးမယ်တဲ့ဟောခုညနေတခါရရတာပဲကျမမပြောဘူးလားအကိုလေးကတိတ်သဘောကောင်းတာလို့ဦးထွန်းညိုကထိုင်ရမှာထားလိုက်ပြီးနိုင်ကိုပြင်နာကိုကတ်သွားလိမ့်တယ်သူဒီအတော်ပဲမျက်နှာပြက်သွားလိမ့်တယ်လက်ဆက်တက်တော့ငါသားပေးလိုက်တဲ့ဟာကိုဟုတ်ပေကွာဘယ်မလဲမှန်စမ်းနှင်းကြီးကိုကလေးဒီခြောက်ချသွားလိမ့်တယ်သူဒီဖွားရဲ့လက်ထဲမှာအင်းကြီးကလေးကိုယူကဘီရိုနာစီတို့ပြစ်လိုက်လိမ့်တယ်အကိုလေးကစေတနာနဲ့ပေးတာဘဘရာပြန်ယူမလို့လားဦးထွန်းညိုကမှဘာမှမပြောတော့ဘဲနဲ့ဒီမဲ့ကြီးတော့ไก่นี่เนี่ยพ่อโหยเป่างูปุ๊กขอไล่เลยดิจุ๊บติบาเรม้องทุ่นญูจุ๊บตูโกดีฉันก็ถั่วไปบ่าโหลပြောမလို့မဟုတ်လားဟုတ်แกดีฉันကိုยောက်မလို့อพ้าเยဝဲแม่ตูอ่ะเลยดีฉันเนี่ยหลูดิถั่วไปมาဝဲแม่ဆိုလို့อืมๆจุ๊บก็เลยอะห่าเป็นหิ้งฉี่โกပြောနေတာပါပဲม้องทุ่นญูดีฉันကလေးနေရဖို့အတွက်จုံมีကလေးဒီလောက်ပင်ပင်မမှန်လုံးနေရတာကိုจုံမကြည့်ရတော့ပါဘူးဒါပေမဲ့ခက်တာကနှင်းฉี่လင်းอยู่มาจุ๊บตูมาနေเสียရှိမယ်မဟုတ်လားဒါကြောင့်ဟော်ဒီတင်မောင်းနေอยู่ဖို့จุ๊บကတဖွာဖွာပြောပေမဲ့သူကငင်းဆန်နေတော့တော့ဖပါရှေ့မဆန်နေတော့ပူလဲမပူနေတော့အဖွားတို့စကားပဲနားထောင်တော့မယ်အဖွားတို့ပေးစားမယ်လင်ကိုပဲယူတော့မယ်ကဲဘဘကြီးကကျင်းနေပလားစိတ်ချတော့နှင်းကြီးတို့ပြောင်းပြီးတော့မယ်ကိုတင်မောင်ရှင်လဲဝမ်းတာလိုက်ပြီးတော့နှင်းကြီးဒီကိုပြည့်ပေးမှဒူးထောက်ထိုင်ချပြီးတော့ကိုပြည့်ပါရင်ခေါင်းမိုက်ကံကိုချလိုက်လေတယ်တင်မောင်ရဲ့လက်မလေးမေတ္တလင်းဒီရှော့ချသွားကခွန်ကနေမြည်သွားလေတယ်ဦးထုံညိုကမူကျင်းနေချင်းနဲ့နှင်းကြီးရဲ့တော့ကိုတတ်လိုက်လေတယ်မငိုပါနဲ့ကလေးရဲ့မငိုပါနဲ့ဘဘကြီးရလေမင်းတို့တို့လက်ဖွဲ့ပါအောင်မေကွဲ့တောရတွင်နှင်းကြီးရငိုတန်ကိုနားမခံနိုင်တော့သဖြင့်သူဒီအဖွားဟိုအားပြန်တော့မယ်ကြီးတော်ဒီလိုနှုတ်ဆက်လိုက်ရလေတယ်အေးပြန်တော့ဒါမယ်ဟေးမောင်တင်မောင်ဟုတ်ကဲ့ခမသူဒီခက်တော့တက်ပင်လမ်းထွက်သွားလေတယ်နှင်းကြီးဒီအငိုရက်လိုက်လေတယ်တိတ်ဆိတ်စင်ဒီခစ်တာမြဆူမိုးသွားလေတယ်နှင်းကြီးဒီမျက်ရည်များကိုစင်အောင်အင်းကြီးလက်မောင်းရင်းနဲ့ပုတ်ပြီးနောက်ရှက်လိုက်လေတယ်အဖွားဟိုနဲ့တင်မောင်တို့ကမူဘာမှမပြောကြဘဲနဲ့သူ့ကိုကြည့်နေကြနေတယ်။ဖဖခုနကကျမပြောလိုက်တာဟိုလူကြီးကိုတောက်မြင်ကလွန်လို့ပြောလိုက်တာတကယ်ပြောတာမဟုတ်ဘူးသိရလား။အ
အဖသည်အေးတွဲနေတဲ့မျက်ခွန်များကိုလှန့်ကြည့်လိုက်လေတယ်။ညီယူနေပြီလားငါမြည်ရဲ့။ဒီမဲ့အနှင်းတင်မောင်ရဲ့တန်ဒီလဲ၆ကက်ကက်ပေါ်လာလေတယ်။အနှင်းစဉ်းစားပါကွယ်အနှင်းကိုကိုတကယ်ချစ်တာပါ။ငငယ်လေးတဲကချစ်လာတဲ့အချစ်ပါ။ဒီမြေလောက်ကို၃နှစ်လောက်ကြိုးစားလိုက်ရင်ပြန်ရနိုင်ပါတယ်။အနှင်းကိုကိုကတိပေးပါတယ်။သူဒီညွတ်နူစွာနဲ့ချော်လေတယ်။တော်တော်အနှင်းကတော်တော်ကြီးခေါင်းခါလိုက်လေတယ်။ဒီမှာကိုတင်မောင်တယောက်နဲ့တယောက်ပေါင်းကြတယ်ဆိုတာတယောက်ကိုတယောက်မှချစ်မှဖြစ်တာ။ကျမရှင့်ကိုမချစ်ဘဲနဲ့မဖြစ်ပါဘူး။မဖြစ်ပါဘူးနေပါဦးကိုဟာနူဝဲကြိုးကန်းနေလို့လားအနှင်းရဲ့ဟိုးဒီလိုတော့မဟုတ်ဘူးပေါ့ဒါပေမဲ့ရှင့်သားမဲကြီးကိုကျမနင်းနေမှစိတ်ကူးလို့မရဘူးကျမကိုဖြူဖြူနွနွလေးကိုရှင့်ရင်ဝင်ထဲမှာမထည့်နိုင်ဘူးအော်အနှင်းရဲ့တင်မောင်ဒီအန်ကိုချိန်မိလိုက်လေတဲ့ထိုခိုင်အဖွားကိုဒီဘီရိုဘေးမှာနန်းလွန်ဖြူဖြူပွေးပွေးလေးကိုကောက်ယူလိုက်ကနင်းကြီးခက်မာမာလေးခေါ်လိုက်တယ်နင်းပေါက်စကားတွေတိတ်မပြောနဲ့နင်းကြီးနင်းတင်မောင်ကိုပဲယူရမယ်နှင်းချီတီလဲနာကြည့်သွားသလားမသိမယူဘူးမယူဘူးကောင်းဟော်လိုက်လေတဲ့တို့တော့အဖွားကလက်မလျှော့ပေးနင်းယူရမယ်မယူဘူးငါစကားကိုနင်းနားထောင်ရမယ်နှင်းကြီးငါတေကန်နေပြီနင်းမလွန်ဆန်ပါနဲ့အဖွားမတေနဲ့ကျမအရင်တေမယ်အခုပဲသွားတေမယ်ပြောပြောဆိုဆိုနှင်းချီတီအပေါဝါကိုချင်းလန်းပြင်လိုက်တယ်ဤတွင်အဖွားတို့ဒီကိုတဆက်ဆက်ခါသွားရကခါကြရဲမှာတော့ကျွဲကိုယူလိုက်၍ရော့နှင်းချီထံကိုပြစ်ပေးလိုက်လေတဲ့အဲ့တော့နဲ့ဘီရိုကိုဖွင့်စမ်းနှင်းချီချီလန်းဒီတွန်းသွားကအဖွားဖြစ်သူကိုကြည့်မိလေတယ်။ကောက်လေဘီရိုဖွင့်စမ်းအချိန်ကြပြီငါပြမယ်။နှင်းချီဒီနာခံတဲ့ကလေးငယ်ကဲ့သို့တော်တွေကိုကောက်ယူလိုက်တယ်။ထုံနာကိုပြေပေါ်သူတက်ကဘီရိုကိုဖွင့်ဖွင့်တတတာလေးကိုဆွဲထုတ်လိုက်လေတယ်။ပေးတော့နဲ့အိတ်တတာ။အဖွားဟိုဒီတနုံရင်နဲ့တတတာကိုတော်ဖွင့်လိုက်လေတယ်။တင်မောင်နဲ့အနှင်းတို့ကတော့တီးကျင်စောနဲ့စူဆိုင်ကြည့်နေမိကြတယ်။အဖွားဟိုဒီအတွင်မှာပစ္စည်းတစ်ခုကိုနှက်ယူလိုက်လေတယ်။ပြကန်နေတဲ့မိမဝေးအင်းကြီးလေးတထဲဖြစ်လေတဲ့အသားမှာဗဒုံမှာဖြစ်တော်လဲနှစ်ကာလာတို့ရဲ့တန်းကြောင့်ဝါရော်ဆင်းမြေ၍နေတယ်အဖွားရဲ့လက်နှစ်ဖက်သည်ခေါရိုးများကိုဖြည့်ပြီးနောက်အင်းကြီးကလေးကိုအပေါ်သို့မျှဆန်ပြလိုက်လေတယ်ဒါဘသူအင်းကြီးလဲဆိုတာသိသလားနှင်းကြီးကသူ့အဖွားကိုခေါင်းခါပြလေတယ်မသိရင်သိအောင်ပြောရမှာပေါ့အဲ့ဒါညီမေအင်းကြီးပဲညီမေအလုံးမက်မော်တဲ့ဗဒုံမှာအင်းကြီးပေါ့နှင်းကြီးဤပါဇက်သည်ဟာပြေးသွားလေတယ်တင်မောင်ဒီငေးကြည့်နေတယ်အခုညီအသက်16နှစ်ထဲမှာမဟုတ်လားဟုတ်ကဲ့ဟေးဒီတော့လွန်ခဲ့တဲ့18နှစ်တုန်းကပေါ့ဒီရင်ကြီးလေးကိုညီမေဟာလူတယောက်စီကရခဲ့တယ်အဲ့လူဟာဘသူလဲဆိုတော့အဲ့ဒီတုန်းကဒီမြို့ကလေးမှာအရာရှိလုပ်သွားတဲ့ကာပြားတူပဲသူစီကဟော်ဒီရင်ကြီးကိုသာမကဘူးညီမေကညီကိုပါနောက်တော့ရလေတယ်ကြားရလားနှင်းကြီးကြားရလားအဖောင်းကအော်ရဲမေးလေတယ်နှင်းကြီးကမူချက်တည်သေးနေတယ်အတန်ကလည်းမထွက်ခေါင်းလည်းမငိတ်ဟေးညီမေကဘိုက်ပေါ်လာတော့မှနောင်နာရခဲ့တယ်။ဒါကြောင့်ညီကိုမွေးပြီးတေကန်ကြီးမှဟော်ဒီအင်ကြီးကိုငါလက်ထဲထည့်ပြီးတော့မှားခဲ့တယ်။ကျမသမီးကြီးလာလို့ကျမလူများဖြစ်မယ်ထင်ဟော်ဒီအင်ကြီးကိုပြပြီးတော့မမအောင်ဆုံးမပါအမေရဲ့တဲ့။ဒါကြောင့်ဒါလေးကိုတိမ့်ပြီးတော့အချိန်ရအောင်စောင့်ခဲ့တယ်။စောင့်ခဲ့တဲ့အချိန်ဟာလည်းအခုတော့ရောက်ပြီ။ကဲညီမြင်ပြီကြားပြီမဟုတ်လား။နှင်းကြီးဒီအာအလိုဖြစ်နေတယ်။အဖွားတို့ဒီဗဒုံမနဲ့နိုင်လုံကိုပူး၍ခိုင်းလိုက်ပြီးနောက်တောင်ဝေးကိုဆွဲပြီးထောက်လိုက်တယ်။နင်တို့နောက်ကိုစောက်ကြစမ်း။ဘူမတိပါမတိနဲ့နှင်းကျင်တဲ့တမောင်တို့ဒီနောက်ကိုဆွလိုက်ကြလေတယ်။အဖွားတို့ဒီမိတငွေငွေလောင်နေသေးတဲ့မီးလင်းပေါ်တဲ့သို့ရုတ်တရက်အင်းကြီးနှစ်ထဲကိုပြစ်ချလိုက်လေတယ်။အိုးဖပါလှလောက်ရှာရှာဖြစ်သွားလေတယ်။နှင်းကြီးကကြောင်မက်ဖွယ်အလန့်တကြားအော်ဟစ်လိုက်၍တမောင်ဒီလှင်မြန်စွာအင်းကြီးများကိုပြေးဖန်လိုက်ရရှာသေးတယ်။သို့တော်မမိလိုက်ပေမိသည်တဟုံတောင်လာပြီးအင်းကြီးနှစ်ထဲကိုဝါမျိုးလိုက်လေတယ်။စူစူဝါဝါအညွန်နဲ့များသည်လည်းပြန်တက်လာလေတယ်။မိဂိုတို့ဒီမဲညစ်စွာနဲ့ဘလုံးပထွေတက်နေစားရလူသုံးယောက်မှတယောက်ကိုတယောက်ရေးရေးသာမြင်ကြတော့တယ်တို့ရတွေအပြင်ဘက်တွင်ကငွေရောင်နဲ့အရေးတို့ဒီလှပစွာတွဲဆက်၍တပြက်ပြက်လှုပ်ရှားလျက်ရှိနေကြပေသည်ဟုတ်ကဲ့ပါရှင်ဒါတော့ဆာရီသူဖုံမြင့်ရေးသားထားတဲ့ဘရုံမာနဲ့နိုင်လွန်းဆိုတဲ့ဇာလန်တူလေးကိုတင်ဆက်ပေးသွားတာပဲဖြစ်ပါရှင်နားဆင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုချူပင်ကျေးဇူးတင်ရှိပါရှင်